Ahora cuesten son.
Hello, chưa à lá? Không, chị sẽ cho ai chị. Ok, ok. Lưu lên xuống tôi lo chi niệm sửa đấy, cho nó ăn tan đấy, khỏi lại bài nó. Ok, chị. Aka pi bài nhau bị lá. Tao giáo bài chị. Bóng minh khát nhau bị lá. Can I know? Copy này chị giao bị lá. Ừ. X chào phiếu giao bị lá. Yes. X chào phiếu giao bị nó. Ok. Hình thẻ ảo giao bị lá. Giao từ nó. Hình tù này giao bị lá. Giao bảo gì à? Hình tù này bị vào đó. Anh chính sản giao bị lá. Con khăn này giao bị lá. Ồ, giao bởi chứ. Lá mình ảo giao bị lá. Ồ, giao bởi chứ. Linh cao mình khăn giao bị lá. Linh cao mình khăn giao tiêu nó. Ồ bí. Mình mẹ chè giao bị lá. Giao bởi chứ. Mẹ y chè giao bị lá. Yeah, do we know? Yeah, each year we know how we poop then go yaw villa. Okay. Po cheap you maw yaw villa. How? Signbo pisha yaw villa. Yawabia. So me aw yaw villa. Oh. That mojo yaw villa. Yeah, no. Tiri ao yau bi la. Hao yau bi sia. Ton tu a si yau bi la. Ton tu a si me yau de bu no. Tu ri min thai yau bi la. Ho sia yau ba. Han su sin yau bi la. Me yau de bu no. Wei yan su thong yau bi la. Hao. Chúng nó khỏe thì mà đi, nếu mà bà đi tụi đi xí là. Chúng nó giáo bảo vệ hình chứ. Hình thẻo nó. Hồi bình nó, chúng nó khỏe đây đâu, nếu mà bà đi tụi đi xí thì bảo nó. Hồi bình nó là gì, chúng nó có nông sống hoa vì lụ. Bảo lại mày nó, thảo xí lại mày nó, thảo xí chúng nó lụ. Rồi nhìn bắt đầu là đi IDM software của lịch tuyển là SCP vậy là, nhìn thì chuyện nữa, thì software của thằng thằng mới được tuyển gì em là, mà mình là, hello, chào là, mà phía tụi chị là, đam mê SCP vậy là, luôn đi thay đổi phiên dịch này, hello, phía, phía nó, wow. VNC ยอ جنو ทาวมิบีล่ะ VNC เปียทาวมิ installer ลงไปบีล่ะครับเนาะอะไรอะไรอินพีได้มุล่ะครับครับเออแล้วจนอินพีบ่ได้ว่าบาไปติงแกแหละแม่บีล่ะดีซาลันทุเรจังนี่ပြောแกล่ะပြောแกสิပြောแกได้เนาะแม่บีล่ะดี YouTube ပုံมาดิ YouTube ပုံมาวิดีโอကြည့်တဲ့ခါကျရင်ซาลันทุเรဆိုတာดิပြီး VNC player ကိုသုံးပြီးတော့ကျွန်တော်တို့ซาลันဖိုင်ကိုသွားတွဲထည့်တာလေ မှတ်မိတယ် မို့လား ဒီစပ်တိုင်တဲ့ကနေကျွန်တော်ဒီကနေဒီလိုမျိုးကျွန်တော်သွားတွေ့ထည့်တာလေးနောက်ကျွန်တော်ဟိုဘက်တစ်ချိန်နဲ့မှားတယ်လို့ပြန်မေးကြည့်တာပါဒါပြန်ပြီးတော့ confirm ပြန်လုပ်တာပါဟိုဘက်တစ်ချိန်မှာတော့အဲ့ဒါတွေကပျော်ပြီးွားလို့လေကျွန်တော်က
ကျွန်တော်တို့ကဗျာဒီမှာပေါ့ YouTube ပေါ်ကထပ်ပြီးတော့ပြောပြမယ်เนาะဒါဒီ YouTube ကဗီဒီယိုတွေကိုကျွန်တော်တို့က Saturn Token စီချင်တဲ့အခါကျရင်နော်ဘယ်ဘက်ကိုသွားနှိပ်ရတယ်လဲဆိုတော့ဒီမှာ CC တို့ရေးတဲ့နေရာသွားနှိပ်ရတယ်။အဲ့တော့ကျွန်တော်ဒီမှာတချင်းတစ်ပုတ်ရှာလိုက်မယ်။ဒါ3မိနစ်တယ်နော်13မိနစ်ဒါဒီချင်းကျွန်တော်ယူလိုက်မယ်ဗျာအဲ့တော့အဲ့ဒီချင်းကိုကျွန်တော်တို့ကဒီ Saturn Token စီချင်ဘာသွားနှိပ်ရလဲဒီမှာ CC ဆိုတဲ့ဟာနှိပ်ရတယ်အဲ့တော့အခါကလေးမှာ DC ဆိုတဲ့ဟာကျွန်တော်မှိန်နေလဲဆိုရင်ဒါ Saturn Token ပေါ့ဟုတ်ပြီနော်အဲ့တော့မရဘူးဆိုရင်ကျွန်တော်ရတဲ့ချင်းတစ်ပုတ်ရှာလိုက်မယ်ဒါမို့ဒီဗီဒီယိုဖိုင်လေးပဲကျွန်တော်ယူလိုက်မယ်နော်အဲ့ဒီမှာကျွန်တော် CC ကိုသူကလိမ့်နေတယ်မမှိန်ဘူးအဲ့တော့ဒါဆိုကျွန်တော်တို့က Saturn ထိုးလို့ရတယ်ပေါ့ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့ကဒါကိုကျွန်တော်ဖြတ်လိုက်ပြီဆိုရင်ဒီမှာစာတန်းလေးတွေပြောက်သွားပြီ။ Tab for ခြင်းနေဆိုရင်ဒီမှာကျွန်တော်နှိပ်လိုက်တော့ဒါဆိုဒီမှာကျွန်တော်စာတန်းလေးပေါ်တယ်။အဲ့တော့သူက Tab for ရာအင်္ဂလိပ်စာပဲသူကပေါ်ပေးနေတာ။အဲ့တော့ကျွန်တော်အင်္ဂလိပ်စာမဟုတ်ဘူးမြန်မာစာပေါ်စခြင်းနေဆိုရင်ဘယ်တန်းမှတော့ပြောင်းလဲဆိုတော့ဒီဆက်သွားပုံနေထဲကနေပြီးတော့စတိုင်တဲ့ထဲကနေပြီးတော့ကျွန်တော်ဒီမှာ auto translate ဆိုပြီးတော့ဒီထဲမှာကျွန်တော်တို့ဘာမီဆိုရလိုက်ရှာ။နော်။အဲ့တော့ဒီမှာကျွန်တော်တို့မြန်မာလို့ပေါ်လာတယ်စာတန်းလေးတွေကဟုတ်ပြီနော်အဲ့ဒါကြာကျွန်တော်တနည်းပေါ့အဲ့တော့ဒီ file ကိုကျွန်တော် download ဆွဲမယ်ဆိုရင်လည်းဘာဖြစ်မလဲဆိုတော့ဒီ Saturn Token ဖိုင်မှာပါလာလိမ့်မယ်အဲ့တော့ကျွန်တော် Saturn ကိုဖြတ်လိုက်မယ်နောက်တစ်ခုကဘာလဲဆိုတော့ဒီ BNC Media Player ကိုသုံးပြီးတော့ကျွန်တော်တို့ကဒီ Saturn Token မှာနော်အဲ့တော့အဲ့ကြောင့်လို့ကျွန်တော်တို့ကဒီမှာ Downs ဆိုတဲ့ website ထဲဝင်လိုက်မယ်နော် Downs ဆိုတဲ့ .com နော် Downs.com ဆိုတဲ့ website ထဲဝင်လိုက်မယ်ဝင်လိုက်ပြီးတော့ဒီတချင်းပေါ့နော်ဒီတချင်းနဲ့ပတ်သက်တဲ့ link ကိုသွားထည့်ရမှာအဲ့တော့ဒီတချင်းနဲ့ကိုကျွန်တော်ကဒီတချင်းနဲ့ပတ်သက်တဲ့ Saturn Token ကိုကျွန်တော်ရှာကျင်နေဆိုရင်ဒီမှာ youtube.com ဆိုဒီနာမည်ပေါ့နော်ဒီနာမည်တစ်ခုလုံးကျွန်တော်တို့က right click နှိပ်မယ် copy ကူးမယ်ပြီးရင်ဒီထဲမှာကျွန်တော်သွားထည့်နော်ထည့်ပြီးသွားတဲ့အခါကျရင်ဒီမှာ download ဆိုတဲ့ဟာကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်သူက translate လုပ်ထားတဲ့ဒီ Saturn Token ကိုကြားလာလိမ့်မယ်နော်ဒီမှာကျွန်တော် language တွေအများကြီးနဲ့ကြားလာတယ်အဲ့ဒီထဲမှာကျွန်တော်ဘာသွားယူမလဲဆိုတော့ကျွန်တော်တို့ကမြန်မာစာပြောင်းချင်တာပြည့်ပြည့်ကြောင့်မလို့မြန်မာစာကိုသွားယူမယ်နော်အဲ့တော့ Burmese ပေါ့အဲ့တော့ Burmese ဆိုတဲ့နေရာမှာကျွန်တော်တို့ကဖိုင်နဲ့ဖိုင်တွေ့ရလိမ့်မယ်အဲ့ဒါကဘာလဲဆိုတော့ SRT ဆိုတဲ့ဖိုင်ကတစ်ဖိုင် THT ဆိုတဲ့ဖိုင်ကတစ်ဖိုင်ပေါ့နော် SRT ဆိုတဲ့ဖိုင်ကတော့ဘာလဲဆိုတော့ကျွန်တော်ဒီ Saturn Token ဖိုင်နဲ့ပတ်သက်ပြီးတော့ uncode လုပ်ပေးတဲ့ဖိုင်ပေါ့နော်အဲဘယ်နဲ့စက္ကန့်မှာဘာစံတန်းပုံမယ်ဘယ်နဲ့နာရီမှာပေါ့နော်ဘယ်နဲ့မိနစ်မှာဘယ်လို Saturn ပုံမယ်ဘယ်လောက်ကြာမလဲစသဖြင့်အဲ့လိုမျိုးတွေပါတာပေါ့နော်အဲ့တော့ဒီဘက်မှာ THT ဖိုင်ဆိုတော့ကျတော့ကျွန်တော်တို့ကဒီဟာကျတော့ဒီတိုင်း user name ပေါ့နော်ဒီဗီဒီယိုထဲမှာပါတဲ့အကြောင်းအရာတွေကိုသူ့ဟာသူဘာသာပြန်ထားတဲ့ဒီစာရောင်းတွေပဲရှိတယ်။သူမှာဘယ်တိုင်းမီတွေပါလဲမပါဘူး။အဲ့တော့ကျွန်တော်လက်တွေ့ကြည့်ကြည့်မယ်ဆိုရင်ဆောင်းတော့ထဲက music ထဲကဒီမှာကျွန်တော်မြင်ရလိမ့်မယ်။နော်အဲ့တော့ဒါက UTHD file နော် TAT file ဖြစ်တဲ့အတွက်ကျွန်တော်တို့ကဘာမှတော့မမြင်အောင်နော်ခဏလေး။ဘာ server ဘာမှမရှိဘူးလားအဲ့လိုလား။ ready ပြီနော်အဲ့ဒါကျွန်တော်တို့ပါစာတမ်းမှမပေါ်ဘူးเนาะအဲ့ဒါ။အဲ့ကိုလွှဲနေပြီအဲ့ဒီ။အဲ့ဒီချင်းနေပါတယ်ဒီကိုကိုလွှဲနေပြီဒါဆိုရင်မတီတီချင်းအဲ့ဒီလေးတွေကို copy ခုမယ်ပြီးဒီတဲ့ကိုကျွန်တော်တို့ထည့်မယ်ဒီမှာ download ဆိုပြီးနှိပ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့မြန်မာလိုဘာသာပြန်မယ်ဆိုတော့ဒီမှာ Burmese မှာ file တွေရတယ် SRT file နဲ့ DHT file နဲ့အဲ့တော့ file လေးကိုကျွန်တော် download ဆွဲမယ်ဟုတ်ပြီနော်အဲ့တော့ကို download ဆွဲထားတဲ့ file မှန်ဒီမှာသွားကြည့်ကြည့်မယ် justify ပါတဲ့ဖိတ်ကြည့်လိုက်မယ်ဒီမှာကျွန်တော်တို့စာတန်းတွေမြင်ရလား
ဟယ်လိုမြင်ရတယ်နော်ဒီမှာစာတန်းလေးဒါတွေကကြောက်ပါလေဆိုတော့ဒါ translation လုပ်ထားတဲ့ file အဲ့ translation လုပ်အဲ့ translation လုပ်ထားတဲ့ file နဲ့ဗာနဲ့သွားတွဲလဲဆိုတော့ဒီဘက်မှာကျွန်တော်တို့ဒီ encode နော်အချိန် timing နဲ့သွားတွဲတယ်ဥပမာဒီမှာဆိုကျွန်တော်တို့ကဒီ00ကနေ73စက္ကန့်အတွင်းမှာဒီလိုသနေဒီလိုကျွန်တော်တို့ music သင်္ကေတလေးတွေပုံမယ်ပေါ့နောက်တော့ဒီမှာကျွန်တော်တို့ရေးလိုက်မှာဗျာတခုခုအဲရေးကိုလိုက်ရေးလို့လေရနော်ဒါမှမဟုတ်ကျွန်တော်မရေးသေးဘူးအဲ့ဒီမှာကျွန်တော်နှစ်ဖိုင်ရောက်သွားပြီဆိုရင်ဒီခဏထားလိုက်အောင်မယ်ခုနကသချင်းကိုပဲကျွန်တော်တို့ကဘာလုပ်မလဲဆိုတော့ download ရင်ဆွဲချလိုက်မယ်အဲ့20နိမကဘိုက်20နိသမအဲ့မှာတော့ဒါကျွန်တော်က download ဆွဲလုပ်ပြီးသွားပြီဆိုရင်ဘာလို့လဲဆိုတော့အဲ့ download ဆွဲထားတဲ့ video ကိုတောက်ဖွင့်မယ်အဲ့တော့ download ဆွဲထားတဲ့ file ကဘယ်ထဲမှာရှိမလဲဆိုတော့ဒီ download ထဲမှာပဲရှိနေလိမ့်မယ်နော်ဒီမှာ music ဆိုတဲ့ထဲမှာရှာကြည့်မယ်မတွေ့ဘူးမတွေ့ဘူးဆိုတော့ဘယ်မှာသွားရှာမလဲဆိုတော့ဒီဟာကြီးကျွန်တော်ဖွင့်လိုက်မယ်ဒီမှာကျွန်တော်တို့အောက်မှာ Justin Bieber ကခုနကရှိတယ်ဒီမှာ open folder ဆိုတော့ကျွန်တော်ဖွင့်လိုက်မယ်အဲ့ဒီမှာကျွန်တော်တွေ့ရလိမ့်မယ်နော်အဲ့တော့ဒီတချင်းကြီးကိုဘာနဲ့ဖွင့်မလဲဆိုတော့ကျွန်တော်တို့က VNC player ကိုပြောင်းပြီးတော့ဖွင့်မယ်ဟုတ်ဒါဆို use တန်းတန်းဒီတိုင်းထားမယ်ဆိုရင် तू ကဘာနဲ့ဖွင့်တယ်လဲဆိုတော့ဒီ window ရဲ့နော် movie tv ဆိုရဲ့ဒီ player နဲ့ဖွင့်တယ်နော်အဲ့တော့နောက်ကျွန်တော်တို့ဒီ video ဖွင့်လို့ရတဲ့ software တွေ player တွေအများကြီးရှိတယ်ဘာလဲဆိုတော့ကျွန်တော်တို့ဒီမှာ window media player ဆိုတာလည်းတစ်ခုရှိတယ်ဒီတော့ကအဲ့ကျွန်တော်ဒီ window media player ဆိုတဲ့ဟာတွေနဲ့လည်းဖွင့်လို့ရတယ်အဲ့တော့ဘာနဲ့တော့ဖွင့်လဲဆိုတော့ကျွန်တော်ဒီမှာဒီ VNC player နဲ့တော့ဖွင့်မယ်အဲ့တော့ VNC player ကတော့နည်းနည်းတာမထက်နေတဲ့ပူတဲ့ဟာတွေပေါ့နော်အဲတခြားကျွန်တော် player တွေအများကြီးရှိပါတယ်အဲ့တော့ဒါ open way ဆိုတဲ့ဟာကိုသွားမယ် VNC player ကိုကျွန်တော်ကယူပြလိုက်မယ်ဒါဆိုရင်အခုကျွန်တော်တို့ကအဲ့ဒီချင်းဖိုင်ကြီးကို VNC player ကြီးနဲ့ကျွန်တော်ဖွင့်ချလိုက်ပြီနော်အဲ့တော့ဖွင့်လိုက်ပြီတဲ့အခါမှာကျွန်တော်စာတန်းထိုးတာကိုလူကြီးနေစာန်းထိုးတာလူကြီးနေတဲ့အတွက်ကျွန်တော်တို့ဘာလုပ်မလဲဆိုတော့အဲ့ဒီမှာ sub တိုင်တယ်ဆိုတဲ့ဒီနေရာကိုသွားမယ်ပြီးရင် add sub တိုင်တဲ့ဖိုင်ကိုယူမယ်ပြီးကျွန်တော်တို့စာတန်းထုတ်ပြန်ကဘယ်အောက်မှာရှိလဲဆိုတော့ download order က digital ကိုရောက်နေတယ်။အဲ့မှာကျွန်တော်တို့က SRT file နဲ့ PHD file နဲ့မျိုးရှိ။အဲ့တော့ကျွန်တော်တို့တကယ် video file နဲ့တွဲမဲ့စာတန်းထုတ်ပြန်ကဘာလဲဆိုတော့ SRT file ကိုတွဲမဲ့။ဘာအဲ့တော့မှသာကျွန်တော်တို့ကဘယ်နဲ့စက္ကန့်မှာဘာပုံမလဲဆိုတော့သူက timing တွေကတိုက်တူရမှာလေ။အဲ့တော့ဒီ SRT file ကိုကျွန်တော်ယူလိုက်တယ်။ပြီး open နှိပ်လိုက်တယ်။ပြီးကျွန်တော်ဒီမှာဖွင့်လိုက်မယ်။နော်ဒီမှာနော်ပေါ်နေတယ်။မြရရလားအဲ့ဒါပြောဘူးလားအရင်တချင်တော့ဟုတ်နော်ဒါပြန်ပြီးတော့ပြောပြတာပေါ့နော်ဟုတ်ပြီနော်အဲ့တော့အဲ့စာတန်းထုတ်ဖွင့်မှာလည်းကျွန်တော်တို့ကပင်စရာရှိတယ်ဆိုရင်ဘာပြင်ထည့်လို့ရတယ်ဥပမာအဖြစ်ကျွန်တော်တို့ကတခုခုပြင်မယ်ပေါ့နော်ဆက်စားခြင်းမှာဒီဟိုဟာ music သင်္ကေတလေးတွေပေါ်နေတာကိုကျွန်တော်တို့ကမကြိုက်ဘူးဒါဆိုကျွန်တော်ဘာလုပ်မလဲဆိုတော့ open with notepad နဲ့ဖွင့်လိုက်မယ်ဒီမှာကျွန်တော်တို့ music သင်္ကေတနေရာမှာကျွန်တော်တို့တစ်ခုထည့်လိုက်မှာပေါ့နော်ဒီမှာအဲဒါမျိုးပေါ့ C2 ပေါ့ဒါမျိုးကျွန်တော်ထည့်လိုက်မယ်အဲပြီးရင်ကျွန်တော်ဒီမှာဒါကို save လုပ်လိုက်မယ်ပြီးရင်ကျွန်တော်ပြန်ပြီးတော့တွဲမယ်ဒီမှာဒီ start time တဲ့ဆိုတဲ့နေရာမှာ download ထဲက music ထဲကဒီဟာကျွန်တော်ဒီမှာ open ပြီးဒီမှာကျွန်တော်ပြန်ဖွင့်မယ်။နောက်ဒီမှာတော့ပေါ်နေရင်မြင်ရလား။ဟုတ်ဟုတ်ပြီနော်။အဲ့တော့အဲ့ဒါပြီးခဲ့တဲ့အချိန်တော့ပြောလို့ပြီးသွားပြီ။အဲ့တော့အခုအချိန်မှာကျွန်တော်ဒီအသစ်ပြောမယ့်အကြောင်းအရာကဘာလဲဆိုတော့ဒီmegabyte တို့ gigabyte တို့ကြားဘူးလားဟုတ်နောက်အခုကျွန်တော် finder file ကို download ဆွဲလိုက်တယ်အဲ့တော့အဲ့ဒီ finder file ရဲ့ကျွန်တော်တို့ဒီ user size ကဘယ်လောက်လဲဆိုတော့ဒီမှာ 26.2 megabyte တို့ပါလို့ပြောမြင်ရလိမ့်မယ်ဒါကကျွန်တော်တို့ user size တို့ပါလို့ပြောတာဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ထူးခြားတာတွေတခုကြည့်လိုက်မယ်အဲ့ဒါကဘာလဲဆိုတော့
ဒီ Mac အရွယ်စားပေါ့နော် file size တို့ဘာလို့ကိုပြောတဲ့ခါကျရင်သူကဘာနဲ့ပြလဲဆိုတော့ဆောင်းလုံးအကြီးနဲ့ပြတာကျွန်တော်မြင်ရလိမ့်မယ်နော် M ရော B ရောအကြီးဟုတ်ပြီနော်အဲ့တော့အဲ့ဒီအခြေအနေပုံဝင်ဒီကျွန်တော်ကဘာပြောမလဲဆိုတော့ဒီကွန်ပျူတာကပေါ့နော်အဲကျွန်တော်တို့ပြောတဲ့စကားတွေသူကနားမလည်ဘူးအဲကျွန်တော်တို့ဗီဒီယို file တွေထည့်လိုက်တယ်ဆိုရင်ကျွန်တော်ဗီဒီယို file သူကခန်းစားတတ်တာမဟုတ်ဘူးအဲ့တော့ဘာတွေပဲနားလဲတယ်ဆိုတော့သူက01ဆိုတဲ့ဒီ signal လေးတွေပဲနားလဲနော်အဲ့တော့တကယ်အလဲလို့တဲ့ခါမှလည်းသူက01ဆိုတဲ့ကိုစားပြုလို့ရတဲ့ဒီ electronic ပေါ့နော်နှက်စစ်ချက်ပြတဲ့ signal လေးတွေကိုပဲသူကအဓိကအလဲလို့တာအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကဒီနှက်စစ်ချက်ပြတဲ့ signal လေးတွေရဲ့ကိုတိုင်းတာတယ်တိုင်းတာတဲ့ဟာကိုဘာလို့ခေါ်လဲ unit လို့ခေါ်တယ်ပေါ့နော်အဲ့တော့အဲ့ unit မှာအနည်းဆုံးပေါ့နော်ကျွန်တော်တို့0တော့မဟုတ်ကျွန်တော်တို့က1နော်အဲ့တလုံးပါတဲ့ရောအဲ့တလုံးကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ကဒီ0လည်းဖြစ်ရင်ဖြစ်မယ်ကွာ1လည်းဖြစ်ရင်ဖြစ်မယ်နော်အဲ့လိုမျိုးတလုံးပါတဲ့ဟာကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ bit လို့ခေါ်တယ်ကြားဘူးလား bit ဆိုတာလေကြားဘူးဆိုနော်အဲ့ bit လို့ခေါ်တယ်အဲ့ bit ဆိုတာကျွန်တော်0တလုံးလည်းဖြစ်ရင်ဖြစ်မယ်သို့မဟုတ်1တလုံးလည်းဖြစ်ရင်ဖြစ်မယ်ဒါကိုကျွန်တော် bit လို့ခေါ်တယ်ဟုတ်ပြီအဲ့လိုပဲကျွန်တော်တို့ကနော်0သို့မဟုတ်1အဲ့လိုအတွဲကြီးပဲနော်အဲ့လို bit တွေကြီးပဲကျွန်တော်တို့ကရှင်းလုံးရှိမယ်ဆိုရင်ဘာလို့ခေါ်မလဲဆိုတော့ဘိုက်လို့ခေါ်တယ်ဒါရောကြောက်ဘူးလားဘိုက်ဆိုတဲ့ဟာလေကြောက်ဘူးမကြောက်ဘူးသေးဘူးနော်ဟုတ်ပြီကျွန်တော်တို့ထပ်သွားမယ်အဲ့တော့ဒီရှင်းလုံးတွဲဆိုတဲ့ဟာကိုကျွန်တော်ကနည်းနည်းတော့ဒီပြန်ပြီးတော့ရှင်းပြရမယ်ဆိုရင်ဒီလိုမျိုးမြင်ပေါ့ကျွန်တော်တို့ရှင်းလုံးတွဲဆိုတဲ့နေရာမှာတုံညတွေဒါမျိုးပေါ့နော်အဲ့တော့ဒါမျိုးဆိုရင်ဒီမှာဒီ0ဆိုရင်ဒီမှာ1ဖြစ်ရင်ဖြစ်မှာကွာအဲ0 1 1ဆိုရင်ဒီမှာ0ဖြစ်ရင်ဖြစ်မှာကျွန်တော်တို့တော့မသိနိုင်ဘူးဒါပေမဲ့သိချာတာကတော့ဒီစုစုပေါင်းဒီမှာ1 2 3 4 5 6 9 8ဒီအတွဲတွေကတော့ဒီတွဲလုံးကို10လုံးရှိတာကိုပြောတာအဲ့တော့ဒီကျွန်တော်8 bit လို့ပြောတာအဲ့လို10လုံးရှိတဲ့တွဲကို byte လို့ခေါ်တယ်နော်အဲ့ဒါကဘာလဲဆိုတော့1 byte ပေါ့အဲ့လိုပဲနော်ဒီ10လုံးတွဲရှိတဲ့နော်10လုံးတွဲရှိတဲ့ byte တွေကြီးပဲနော်ဒီလို byte တွေကြီးပဲ1024 byte မှာ1024 byte ဆိုရင်အဖြစ်ဝိုင်လေးဆိုတော့ကျွန်တော်တို့က kilobyte ဖြစ်ပါတယ်ကြားဘူးလား kilobyte ဆိုတာရောကြားဖို့မထင်နော် KB ပေါ့အဲ့တော့ဒီမှာကျွန်တော်တို့က K B အသေးပေါ့နော်အဲ့တော့ဒီအသေးနဲ့ကြီးနဲ့ဘာကွာလဲပြင်ပြပြောဖို့မယ်နော်ခဏလေးအဲ့တော့အဲ့လို1024ပေါ့နော်အဲ့လို kilobyte တွေကြီးပဲအဲ့လို kilobyte တွေကြီးပဲ1024 kilobyte မှာဆိုရင်เนาะ KB ပဲထားလိုက်မယ်เนาะကျွန်တော်တို့ဘယ်လောက်ရှိလဲဆိုတော့เนาะ1 megabyte ရှိတယ် megabyte ဆိုတော့ကြားဘူးလားဟုတ်ဟုတ်เนาะအခုကျွန်တော်ပြောနေတဲ့1 meg တို့အဲ2 meg တို့ပေါ့เนาะ1 meg တို့ကိုမှာဒါမှဒါမှမဟုတ်ဒီမှာဟုတ်လားဒါမျိုးတွေပေါ့ဟုတ်ပြီနော်အဲ့လိုပဲကျွန်တော်ကဒီ2024အဲ့လိုမဂါဘိုက်တွေကြီးပဲပေါ့နော်2024မဂါဘိုက်မှာဆိုရင်ဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ကဒီ1 gig နော် gigabyte 1 gig နော်ဒီနေရာကို gigabyte လို့ခေါ်တယ်ဒါဆိုကျွန်တော်တို့ 1GB ပေါ့ဒါမှမဟုတ်ကျွန်တော်တို့ 1GB ဟုတ်ပြီနော်အဲ့လိုပဲကျွန်တော်เนาะအဲ့လို1000နဲ့အဲ့လို gig ကြီးပဲကျွန်တော် 1024 GB မှာဆိုရင်ဘာရှိလဲဆိုတော့ terabyte ဟုတ်တယ် terabyte เนาะအဲ GB မှာဆိုရင်ကျွန်တော်တို့က 1TB ပေါ့เนาะ 1TB 1TB ဟုတ်ပြီเนาะအဲ့လိုဟာကြီးပဲကျွန်တော် 1024 TB မှာဆိုရင်ရောဘယ်လောက်ရှိရထင်လဲတီးလားတီးသူရှိလား1024 TB တီးဟုတ်လက်တော့ကျွန်တော်တို့မှာဒီ terabyte အထိပဲသုံးသေးတယ်နော် 1 TB အထိပဲသုံးသေးတယ်အဲ့တော့အဲ့ဒီ terabyte ကြီးထောင်ကြီးပဲကျွန်တော်1024ဖြစ်ပါပြီဆိုရင်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့1အဲ petabyte ကြောက်ဘူးလား petabyte ဆိုနော် 1 PB ပေါ့ဟုတ်ပြီနော်နောက်အဲ့လိုပဲကျွန်တော်တို့ကထောင်နဲ့သက်ရှိသေးတယ်ဗျ1024 petabyte မှာဆိုရင် exabyte တို့ yutabyte တို့နော် zettabyte တို့ဟုတ်လား exabyte
1 eh ပေါ့ဟုတ်ပြီเนาะအဲ့တော့1024ကျွန်တော်တို့ဒီလိုပေါ့1024 a ဇာဘိုက်မှာဆိုရင်ဘာရှိမလဲဆိုတော့1 zeta ပေါ့နော် zb ပေါ့ကျွန်တော်တို့1 zb ပေါ့အဲ့လိုပဲ1024 zeta ဘိုက်မှာဆိုရင် uta ပေါ့နော်ကျွန်တော်တို့1 yb ပေါ့နော်ဒါလည်းမကြီးလေးရတယ်နော်ပြီးမှကျွန်တော်ဒီဓာတ်ပုံလေးပို့ပြီးမယ်ရမယ်နော်အဲ့တော့ဒါကကျွန်တော်တို့ဒါလေးအကုန်လုံးကဘာလဲဆိုတော့ဒီတိုင်းတာ unit တွေပေါ့နော်ဒီကွန်ပျူတာကအတိတ်ကအလုပ်လုပ်သွားတာကဘာနဲ့ပဲအလုပ်လုပ်သွားလဲဆိုတော့01 second တွေပဲအလုပ်လုပ်သွားတယ်အဲ့ဒီ01 second တွေကိုကျွန်တော်တိုင်းတာပြီးတော့ဒီ file ကကျွန်တော်က25 GB တို့နော်25 MB တို့ဆက်လက်ပြီးအဲ့လိုမျိုးကျွန်တော်ပြောကြတယ်အဲ့တော့ဒီမှာထူးခြားတဲ့အကူကဘာလဲဆိုတော့ကျွန်တော်ဒီလိုမျိုးပေးပိုက်ပြောတဲ့အခါကျမှဒီလိုဆာလုံးအကြီးနဲ့လည်းပြောလို့ရှိတယ်လို့ဆာလုံးအသေးနဲ့လည်းပြောလို့ရှိတယ်။အဲ့တော့ဘလုံးချင်းမှာဆာလုံးကြီးနဲ့ပြောလို့ဆိုတော့ကျွန်တော်တို့က storage file တစ်ခုခုကိုကျွန်တော်တို့ရဲ့ကွန်ပျူတာထဲမှာသိမ်းထားတယ်။ဥပမာခုနကကျွန်တော်တို့ဒီတခြင်း file တစ်ဖိုင်။နော်ဒီခုနကတခြင်း file တစ်ဖိုင်ဒါမှမဟုတ်ကျွန်တော်စာ file တစ်ဖိုင်ပေါ့ဒီစာအုပ်တစ်ဖိုင်ပေါ့။နော်အဲ့မှာကျွန်တော်တို့ကဒီမှာ property နဲ့ကြည့်လိုက်မယ်ဗျာဒါဆိုရင်ဥပမာ k နဲ့ b နဲ့ကို capital letter နဲ့ရေးထားတယ်။အဲ့တော့ဘာဖြစ်လို့ capital letter နဲ့ရေးတယ်သူကဒီဖိုင်တော့ခုခုကိုကိုမှသိမ်းထားတယ်စတိုရီလောက်ထားတယ်เนาะဒါမျိုးနေသားမျိုးသူကဒီကက်ပီတယ်လက်တာနဲ့သုံးပြပြီးတော့ဘယ်လိုနေသားမျိုးမှာကျွန်တော်စမောလက်တာเนาะအနောက်က B ကိုစမောလက်တာတွေအနောက်ကစာလုံးတွေကိုဘိုက်တွေကိုလေစမောလက်တာနဲ့ပြလဲဆိုတော့ data transfer လုပ်တဲ့အခါကျရင်စမောလက်တာနေနဲ့ပြတယ်ဥပမာပြ data transfer လုပ်တယ်ဆိုတဲ့အချက်ကဘာနဲ့သွားသိလဲဆိုတော့ကျွန်တော်တို့ဒီဖုန်းဒီမှာအင်တာနက်သုံးတယ်အင်တာနက်သုံးတော့ internet speed ကိုပြတယ်လေမြင်မြင်မြင်ဘူးတယ်မဟုတ်လား internet speed ဘယ်နံပါတ်တက်နေလဲဆိုတာလေဟုတ်တယ်မဟုတ်လားinternet speed ပြတာမျိုးတွေအနောက်ကျွန်တော်တို့ဘာရှိအောင်မလဲဆိုတော့ဟိုပါပေါ့အဲ့တော့ခုကဒီ file တွေပါလေကူးတယ်နော်ကိုကွန်ပျူတာထဲကနေတခြားစနေအောင် file တွေကူးတဲ့ခါကျရင်သူကပြတာပေါ့နော်ဒါအဲ့တော့ကျွန်တော်စမ်းပြမယ်ဗျာဒီမှာကျွန်တော် file ကူးလို့ရမလားမသိဘူးအဲ့ဒီ file ကြီးကျွန်တော်ကူးမယ်ဗျာဒီမှာ copy ဒီကကျွန်တော်ကူးထည့်မယ်ဆိုရင်ဒီမှာနော်ကျွန်တော်တို့ဒီ file ကြီးဒါကြတော့လေသူက file set ကိုပြတာသူကိုကူးတဲ့နှုံပြတာမဟုတ်ဘူးเนาะ file set ဘယ်လောက်ရှိတယ်ဆိုတာပြတာသူကသက်စကတ်ကိုဘယ်လောက်နှုံနဲ့သွားနေတယ်ဆိုတာကြတော့ဒီမှာမပြဘူးဒါမှမလည်းမပြသေးဘူးဆိုထားပါတော့ဟုတ်ပြီเนาะအဲဒါဆိုရင်ကျွန်တော်တို့ဒီ page တွေရဲ့သဘောတရားနားလည်မှထင်တယ်ရရဲ့လားဟုတ်ရမယ်เนาะအဲ့ကျွန်တော်ဒီမှာ bit byte kilobyte အဒီတက်ပေါ်တော့ပို့ပြီးမယ်ကျွန်တော် bit byte kilobyte megabyte terabyte petabyte isa sita yuta အရှိတချင်တော့ဘာရသိင်ခဲ့လဲEnglish နော် English သင်ခဲ့ရပေါ့ခဏတော့ဒီမှာကျွန်တော်နည်းနည်းတော့ကြည့်လို့အောင်ရှာပေးနေတယ်အစဉ်ပြေမှာ B byte kilobyte megabyte terabyte isa zeta yuta ဒါလေးအစဉ်ပြေလောက်ပါဟုတ်ပြီအဲ့ဒါကိုကျွန်တော် Viber ထဲကိုပို့ပေးထားမယ်ကြရအောင်အဲ့ဒါဆိုရင်ကျွန်တော်ဒီနေ့ဒီကျောင်းရလေးကိုသဘောပေါက်မယ်ထင်တယ်ကျွန်တော်အကျံပြရပြီးရှင်းပြခဲ့ပေးမယ်လေရမလားရမယ်နော်အဲ့တော့နောက်ထပ်ပြောပြမယ်အကျောင်းရကဘာလဲဆိုတော့ကျွန်တော် number system အကျောင်းကိုပြောပြချင်တာနော် number system ဆိုရင်လည်းကျွန်တော်ဘာတွေကြားဘူးလဲ hello number system ဆိုတော့ဘာပြောလဲဒီနေ့
number ရဲ့အကြောင်း number ရဲ့အကြောင်းခဏန်းတွေရဲ့အကြောင်းပေါ့နော်အဲ့တော့ကျွန်တော်တို့တခုတည်းစဉ်းစားကြည့်မယ်ဗျာဒီအရင်တုန်းကပေါ့နော်ဒီ job kit ပေါ့ job kit မှာဆိုရင်ကျွန်တော်တို့ကဘာမှမရှိဘူးဘာမှရှိဘူးတဲ့အချိန်မှာပါဒီလိုကျွန်တော်သင်ချာပညာရတော့ဘာလို့မရှိသေးမရှိသေးဘူးဆိုတော့အဲ့အချိန်မှာတို့ကရေတွက်ဖို့တဲ့ဘာတွေကိုသုံးခဲ့မှထင်တယ် job kit job kit တို့နော်နောက်ကျွန်တော်ဘာရှိအောင်လဲ job kit ပြည်ပါရင်ဒုတ်ချောင်းတို့ပေါ့နော်ဒါတွေကိုကျွန်တော်တို့ကသုံးခဲ့လိမ့်မယ်အဲ့တော့နောက်တာလီချိုးတဲ့စနစ်တို့ဘာလို့ပေါ်လာတာပေါ့နော်ဒါမျိုးပေါ့အဲ့လိုပဲကျွန်တော်တို့ဒီnama system ဆိုတာကလည်းအဲ့ကနေသူကစလာတာအဲ့တော့ကျွန်တော်ဒီနေ့ခေတ်မှာကဏ္ဍတွေကိုရေးတက်တဲ့ခါကျရင်ဘာတွေသုံးရလဲဘာတွေသုံးပြီးရေးတက်လဲကကူလေးတက်ကကူလေးတက်သုံးပြီးရေးတက်ဟုတ်ပြီဟုတ်ပြီကျွန်တော်တို့က level 6ချောင်းရှိလေငယ်တုန်းဆိုလေ level 6ချောင်းရှိတယ် level 6ချောင်းရှိတော့ကျွန်တော်တို့ကတခုခုရေးတော့မယ်ဆိုရင်ကျွန်တော် level နဲ့ပဲရေးတယ်ငယ်တုန်းဆိုရင်ဟုတ်တယ်မလားဒီနေ့ခေတ်မှာတော့ရေးလို့ရပါတယ်အဲ့တော့ level 6ချောင်းရှိတော့ level နဲ့ပဲရေးတယ်အဲ့တော့ကျွန်တော်တို့ကဒီနေ့လက်တွေ့ဘောအောင်ပါနော်လက်တွေ့လူနေမှုဘောမှာသုံးနေတဲ့ကဏန်းကိုကြာတော့ဘာလို့ခေါ်လဲဆိုကျွန်တော်ကဏန်း system ကိုဘာလို့ခေါ်လဲဆိုတော့ decimal number system လို့ခေါ်တယ်ဘာဖြစ်လို့ decimal number system လဲဆိုတော့ decimal ရဲ့သဘောကဘာလဲဆိုတော့10ကိုပြောတာ10လို့ပြောတာနော်အဲဒီလို10ပေါ့ဒီလို10ပေါ့10လို့ပြောတာဘာဖြစ်လို့ decimal လို့10လို့ပြောတာလဲဆိုတော့ကျွန်တော်တို့ကဒီနေ့ရေးတွက်နေတဲ့သင်္ချာမှာနော်ကျွန်တော်ဒီနေ့ခေတ်သုံးနေတဲ့တင်ချပါတော့ဒီလူနေမှုဘောမှာနေစင်နေမြတ်သုံးနေတဲ့တင်ချမှာတင်ငိတအနေနဲ့ဘယ်နှလုံးပါတယ်လို့ထင်လဲတင်ငိတအနေနဲ့ကိုလုံးပါဆယ်လုံးဆယ်လုံးပါရယ်နော်၃ညပါမယ်၁ပါမယ်၂ပါမယ်၃လုံးပြပါဦး၃ပါမယ်၄ပါမယ်၅ပါမယ်၆ပါမယ်9 10 9 10ဆိုရင်ရောတဆယ်ဆိုတာတဆယ်မပါဘူးเนาะဟုတ်ပြီเนาะတဆယ်ဆိုတာကဒီ0နဲ့ဒီမှာရှိတဲ့0နဲ့ဒီမှာရှိတဲ့1နဲ့ဒီသင်္ကေတနှစ်ခုကိုပေါင်းထည့်လိုက်တာဟုတ်တယ်မလားတကယ်သင်္ကေတကဘယ်နှခုရှိလဲဆိုတော့10ခုပဲရှိတယ်အဲ့တော့ဒီသင်္ကေတ10ခုပုံမှာအဓိကကျွန်တော်တို့ကအသုံးပြုပြီးအလလိုတဲ့ကြောင့်လို့သူ့ကိုဘာလုပ်ခလဲဆိုတော့ကျွန်တော်တို့က decimal number system လို့ခေါ်တယ်အဲ့တော့ decimal number system တစ်ခုရဲ့တန်ဖိုးမှာကျွန်တော်ဒီမှာ6ဖြစ်ပါပြီ6ဖြစ်ပါပြီဆိုရင်ကျွန်တော်ထပ်တိုးဖို့သင်္ကေတရှိသေးလားကိုယ်ပိုင်ရှိသေးလားနောက်သင်္ကေတအသက်ရှိသေးလားမရှိတော့ဘူးเนาะမရှိတော့ဘူးဆိုတော့ဘာလုပ်လိုက်ဆိုတော့ဒီမှာ3ညတနေရာပြေးလိုက်တယ်ဒီနေရာပေါ့ဗောနော်ကျွန်တော်ဒီမှာ3ညတနေရာထားလိုက်တယ်ထားလိုက်ပြီးတော့ရှေ့မှာဘာလုပ်လိုက်လဲဆိုတော့တနေရာအဲ့လိုမျိုးတိုးပြေးလိုက်တယ်ဟာသဘောတရားပဲပဲကျင်တာနေရာလိုက်တန်ဖို့ပြောင်းလိုက်တာเนาะဒီမှာကျွန်တော်တို့ကကိုးပြီးတော့ပြောင်းလို့မရတော့ဘူးဆိုတော့ကျွန်တော်တို့ကငကိုတော့တနေရာနဲ့ကျွန်တော်ရေးတွေ့တဲ့နေရာကနေပြီးနှစ်နေရာပြောင်းလိုက်တယ်3ညတလုံးထိုးပြီးတော့နောက်ဒီကနေပြန်စတယ်အဲ့လိုပဲဒီမှာလည်းကျွန်တော်တို့ကစကောဖြစ်ပါ යි ဆိုပါလို့အဲတော့ကိုဖြစ်ပါ යි ဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့အဓိကပြပချင်တာကနေရာလိုက်တန်ဖိုးလေးတွေကိုသူကပြောင်းလဲတာပြပချင်တာနော်အဲတော့ဒီမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကိုပြီးပါရင်ဘာပြန်လာမလဲ၃ညပါပြန်လာမယ်ပြီးရင်နေရာလိုက်တန်ဖိုးကိုဘာလုပ်မလဲဆိုတော့ဒီမှာနေရာလိုက်တန်ဖိုးက1ဖြစ်နေတဲ့အကြောင်းသူကထပ်တိုးလိုက်မယ်ဒီနေရာကို2ဆိုပြီးတိုးလိုက်မယ်နော်အဲတော့အဲ့လိုမျိုးပဲကျွန်တော်တို့ရေတွက်လာရင်းနဲ့ဘာဖြစ်လာမလဲဆိုတော့နောက်ဆုံးမှ96ဆိုပြီးဖြစ်လာမယ်96ဆိုပြီးဖြစ်လာတဲ့အခါမှာကျွန်တော်တို့ထပ်ပြီးတော့ပြောင်းစရာတင်ငေတာမရှိတော့ဘူးဒီကိုမှလည်းပြောင်းစရာမရှိတော့ဘူးဒီကိုမှလည်းပြောင်းစရာမရှိတော့ဘူးမရှိတော့တော့ကြောင့်ဒီကိုကျွန်တော်နေရာလိုက်တန်ဖိုးတနေရာပြောင်းမယ်ဆိုတော့အရှိကိုပို့လိုက်မယ်နော်အရှိကိုပို့လိုက်မယ်ဆိုတော့အရှိမှာကျွန်တော်တို့ဘာပြောရမလဲဆိုတော့၃ညတလုံးဖြစ်သွားမယ်အဲ့တော့ဒီဘက်ကကိုမှလည်းတိုးစရာမရှိတော့ဘူးတိုးစရာမရှိတော့ဘာပြောရမလဲဒီကိုကလည်းဘာပြောရမလဲဆိုတော့၃ညဖြစ်သွားမယ်ဟုတ်အဲ့တော့နှစ်နေရာလုံးမှာကျွန်တော်တိုးပြီးဖြစ်တဲ့အတွက်ကြောင့်မို့ဒီမှာကျွန်တော်တို့ကဘာထပ်ပြောင်းမလဲဆိုတော့ဟိုအရှိမှာတနေရာထပ်တိုးလိုက်တယ်နော်အဲ့တော့ဒီမှာကျွန်တော်ဘာဖြစ်လဲတရာဖြစ်သွားတယ်နော်အဲ့တော့အဓိကပြပချင်းကနေရာလိုက်တန်ဖိုးပြောင်းလဲသွားတာပြပချင်းကနော်ရလာသဘောပေါက်လာဒီမှာလေသူ့ရဲ့နေရာလိုက်တစ်ခုသူကွာသူရေတွဲလိုက်ပြီးတော့တော့စိတ်ရေတက်တယ်ရေတွဲလို့မရတော့ဘူးဆိုရင်တနေရာကိုသူကတူးလိုက်တယ်သဘောပေါက်လာအဲ့တော့ကိုဒီသူကရေတွဲတယ်ကိုဒီရေတွဲပြီးတော့30ရောက်လာတဲ့ခါကျတော့သူ့မှာတင်ပြစရာတင်ငေသားမရှိတော့မရှိတဲ့အတွက်ကြောင့်ဘာလုပ်လိုက်လဲသူကခေါ်လိုက်တယ်ဘာဖြစ်လဲဆိုတော့နေရာလိုက်တန်ဖိုးကိုကျွန်တော်တို့ကရှေ့ကိုတနေရာတူးပေးပြီးတော့ကျွန်တော်တို့ဒီမှာ၃ညပြန်ဆက်လိုက်တယ်၃ညကနေပြန်ဆက်လိုက်တယ်ရှေ့ကိုတနေရာတူးပေးလိုက်တယ်တနေရာတူးပေးတော့1ပေါ့နော်အဲ့တော့တင်ညာကနေပြီးတော့ပြန်စတယ်အဲဒီစဉ်1 2 3 4 5ပေါ့အဲ့လိုမျိုးနဲ့ကျွန်တော်တို့လာတဲ့ခါမှာအရှိမှာကျွန်တော်တို့ဒီမှာ6ဖြစ်သွားပြီ6ဖြစ်သွားတဲ့ခါမှာသူ့မှာပြောင်းစရာတင်ငေတာမရှိတော့မရှိတော့ဘာဖြစ်သွားလဲနောက်တစ်ခုတက်ပြောင်းတင်ငေတာမရှိတော့သူ့ကိုကျွန်တော်တို့ကအရှိကိုတင်ညာတိုးပြလိုက်တယ်2ပေါ့ဒါတင်ညာကနေပြန်စတယ်အဲ့လိုမျိုးကျွန်တော်တို့တိုးလိုက်ပြီးဒီမှာနောက်ဆုံး99ဆိုရင်ကျွန်တော်တို့ဒီမှာပြောင်းစရာနေရာမရှိတော့ဘူးမရှိတော့ဘူးအဲ့တော့ချိကိုတင်ညာတိုးပြလိုက်ဒါဆိုကျွန်တော်ကဒါနေရာလိုက်တန်ဖိုးလေးတည်းပြောင်းလဲတဲ့အပုံပေါ့ရလားသဘောပေါက်လားဒီထိရရယ်နော်ဟုတ်အဲ့တော့အဲ့ဒီရပြီဆိုရင်ဒ
ဒါတော့ကျွန်တော်နေ့စဉ်လူနေမှုဘဝမှာတုံးနေတဲ့ကရန်တင်ချာရဲ့သဘောတဘာဝကိုနော်အဲ့တော့အဲ့ဒီကြပြီဆိုရင်ကျွန်တော်တို့ကဘယ်အကြောင်းပြောမလဲဆိုတော့အဓိကကကျွန်တော်ဒီကွန်ပျူတာမှာတုံးတဲ့ number system အကြောင်းပြောမလို့နော်ဒီကွန်ပျူတာမှာတုံးတဲ့ number system ကျတော့ဘာပဲတုံးလဲဆိုတော့ကျွန်တော် binary number system လို့တုံးတယ်ကြားဘူးလား binary number system based ကြားဘူးလားဟုတ်ကြားဘူးရနော်အဲ့ binary မှာဘယ်နှလုံးပါလဲဘယ်နှလုံးဝရှိရဲ့ binary မှာဘာဆိုရလဲနှလုံးဟုတ်တယ်နှလုံးဝရှိတာပေါ့အဲ့ဘာနဲ့ဘာနဲ့လဲ0နဲ့1ဟုတ်တာပေါ့ကျွန်တော်0နဲ့1နဲ့ပဲရှိတယ်ရမယ်နော်ဒီအကြောင်းပြောပြဘူးလားကျွန်တော်ပြောပြပြောပြဟမ်ပြောပြပြောပြဖူးပြွားရည်လားဖူးတယ်ဟုတ်ပါဘူးဟိုကျွန်တော်အုပ်ဘက်တန်းနဲ့ရောနေလို့ဘောင်းဝင်ပြန်သွားတော့ဟိုပီဒီတစ်ဘက်မှာလေကျွန်တော်စာတဲ့ပြင်သင်လိုက်တာဘောင်းဝင်ပြန်သွားတော့ဒဲဟိုဘက်နဲ့ဒီဘက်နဲ့တူတူမသင်မဲနဲ့ဘောင်းဝင်ပြန်ပြီးသင်လိုက်လို့အဲ့မပြပြဖူသေးဘူးထင်တယ်နော်ဟိုဘက်တန်းကိုပဲပြပြသေးတယ်ထင်တယ်ဟုတ်ပါတယ်ကြီးအဲအဲโอเคโอเคအဲ့တော့ binary ဆိုတော့ကျွန်တော်ကဘာပဲရှိလဲဆိုတော့နှလုံးဝရှိတာပေါ့အဲ့တော့0နဲ့1နဲ့ပေါ့အဲ့တော့0နဲ့1နဲ့ပေါ့အဲ့ဒါကိုကျွန်တော်တနည်းအားဖြင့်ပြန်ပြောမယ်ဆိုရင် yes နဲ့ no နဲ့ပေါ့နော်နှစ်ခုပဲရှိတာပေါ့နော်အဲနောက်တစ်ခုကဘာလဲဆိုတော့မှားတာနဲ့မှန်တာနဲ့ပေါ့အဲ့တော့အဲ့ဒီအခြေအနေကိုကျွန်တော်ဘာလို့ခေါ်လဲဆိုတော့ဒီယာယီကိုလीနော်ဒီအရာကြီးကိုကျွန်တော်တို့ဒီဟာ binary number system လို့ပြောရနော်အဲ့ဟာတွေသုံးပြီးတော့တွက်ချက်တာကိုဘာလို့လဲခေါ်တယ် boolean system လို့ခေါ်တယ် boolean system လို့ခေါ်တယ်နော် boolean အဲ့တော့ဒါကဘာလဲဆိုတော့ဒီ logic based တွက်ချက်တဲ့ပုံစံနော် logic ဆိုတာကစဉ်းစားတွေးခေါ်တဲ့ပုံစံနဲ့တွက်ချက်တာဥပမာကျွန်တော်တို့ကကို့မှာပတ်စံတရားရှိလားရှိရဆိုရင် yes မရှိဘူးဆိုရင် no အဲ့လိုမျိုးကျွန်တော်တွေးတာနော်အဲ့လိုမျိုးကျွန်တော်တို့ကဒီကိုယ့်ရဲ့အသက်က26နှစ်လားအဲ့ဒါမှန်တယ်ဆိုရင် true မှန်တယ်ဆိုရင် false ဒါပဲရှိတယ်သူကအချိန်ကြီးနှစ်ခုပဲရှိတယ်အဲ့တော့အဲ့ဒါကြီးကျွန်တော်သုံးတယ်နော်တနည်းအားဖြင့်ဒါကတော့မှန်တယ်ကတော့ဒီကွန်ပျူတာထဲမှာ0 1လေးတွေပြီးနေတာတော့မဟုတ်ဘူးတကယ်ပြီးနေတာကဘာလို့ပြီးနေလဲ electronic signal တွေပြီးနေတာအဲ့ဒီ electronic signal ကိုသူကဒီအဓိကပဲဘာနဲ့သူက use လုပ်လိုက်လဲ0 1ဆိုပြီးသူက use လုပ်လိုက်တယ်နော် 0 1 နဲ့သူကကိုစားပြလိုက်တယ်အဲ့လိုကိုစားပြမှသာဘာရမလဲဆိုတော့ကျွန်တော်တို့ကဒီတွက်ချက်မှုတွေကိုဘယ်လိုပုံစံမျိုးထားမလဲဘယ်လိုပုံစံမျိုးဒီဇိုင်းဆွဲမလဲစတာကြီးကျွန်တော်တို့က logic system ပြုလို့ရတယ်ဆိုတော့ကျွန်တော်ကဒီမှာ0 1နဲ့ကိုစားပြီးကျွန်တော်တို့ကကွန်ပျူတာကို program တွေဘယ်လိုရေးမလဲစသဖြင့်ကျွန်တော်တွေးတာပေါ့နော်ဒါမျိုးတွေအဲ့တော့အဲ့မှာလဲကျွန်တော်တို့ဘာရှိလဲဆိုတော့ဒီ0 1မှာလဲကျွန်တော်နေရာလိုက်တန်ဖိုးဆိုတာရှိတယ်အဲ့တော့ကျွန်တော်တို့ကဒီမှာဘာမှမရှိတဲ့အချိန်မှာတုံညာပေါ့တကယ်လို့ရှိလာပြီဆိုရင်ဝမ်းလို့ရေးလိုက်တယ်တကယ်လို့ကျုပ်ကမှာနှစ်ခုရှိလာပြီဆိုရင်ဘယ်လိုရေးမလဲထင်တယ်ဝမ်းလို့ဟုတ်တာပေါ့1နဲ့10ဖြစ်သွားမှာပေါ့သူကနေရာလိုက်တန်ဖိုးကိုเนาะနေရာလိုက်တန်ဖိုးတဲ့နေရာကိုသူကပို့လိုက်တာကိုရှိကအဲ့တော့3ခုမှုရမယ်ကျွန်တော်အခု4ခုဆိုရင်ရောဘယ်လိုရည်မလဲ11အဲ့တော့5ခုဆိုရင်ရောကျွန်တော်ဘယ်လိုထည့်ရည်မလဲ100ဟုတ်တာပေါ့ကျွန်တော်5ခုဆိုရင်100နဲ့ရည်မှာပေါ့ဟုတ်ပြီเนาะအဲ့လိုနေကျွန်တော်ရည်သွားတာဒါကကျွန်တော်တို့ကဒီ binary number system ပေါ့အဲ့တော့ binary number ကနေကျွန်တော် decimal number ကိုပြောင်းဝင်စဉ်ဘယ်လိုပြောင်းရလဲသိလားမသိဘူးเนาะโอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာ binary number ရှိတယ်အဲ့တော့တကယ်တော့လေဒီ binary number တွေရဲ့အောက်မှာဘာရှိတယ်ဆိုတော့ဒီ2ဆိုတဲ့ base တစ်ခုရှိတယ်ဥပမာ10ဆိုရင်သူက2ဆိုပြီးတော့ရှိတယ်အဲ့တော့30ဆိုရင် decimal 30ဆိုပြီးရှိတယ်အဲ့တော့ဒီက10နဲ့ဒီက100နဲ့နော်ဒီ10နှစ်ခုဒီဘာဖြစ်လဲဆိုတော့မှားနိုင်တယ်မှားနိုင်တယ်ဆိုကြောင့်မို့လို့ကျွန်တော်ကဒီသင်္ချာပညာရှင်တွေကဘာလုပ်လဲဆိုတော့ကိုသုံးနေတဲ့ number system ကနော်ဒီ10ဆိုတာကနော်ကျွန်တော်တို့ဒီ binary မှာဆိုရင် 2 ဟုတ်ပြီနော်ဟိုဘက်ကဒီ decimal 30ဆိုတာကဘာလဲဆိုတော့ decimal မှာဆို30ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီလိုမျိုးအနေထားရှိတဲ့အတွက်ကျွန်တော်ကိုသုံးတဲ့ number system မှာမှားရင်းမှုတွေဖြစ်လာနေတယ်ကျွန်တော်ဘာလို့လဲဆိုတော့ဒီ number system ရဲ့အောက်မှာ base တွေကိုထည့်တယ်အခြေတွေကိုထည့်တာပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့က binary number system ကိုသုံးနေဆိုရင်ဒီ11ဆိုရင်ကျွန်တော်တို့က2ပေါ့အဲ့တော့11ဆိုရင်ကျွန်တော် base ကိုကြည့်ပြီးတော့ဒါဒီ UU11 မဟုတ်ဘူး binary system ကိုသုံးပြတာတဲ့လေ11ပေါ့ဒါမျိုးကျွန်တော်သိနိုင်တယ်အဲ့လိုပဲကျွန်တော်တို့ဟိုဘက်ကကျွန်တော်30မှာလည်းပါရှိလဲဆိုတော့ base den ဆိုတာရှိတယ်အဲ့တော့ဒီကျွန်တော်တို့ဒီနေ့စဉ်လူမောမောကတုံးနေတဲ့ဒီ decimal တန်ဖိုးတွေကိုကြာတော့ base က10လို့သူကတွားထည့်ထားတယ်အဲ့တော့ base 10ဆိုရင်သင်္ချာမှာကျွန်တော်တို့ကအခြေကိုဖြောက်ပြလိုက်တယ် base 10ဆိုရင်ကျွန်တော်တို့က
ပေါ်ပြီးတော့မရှိတော့မရှိတဲ့အတွက်ကြောင့်လည်းဘာဖြစ်လဲဆိုတော့ဒီနေ့ခေတ်ရည်နေတယ်30တို့73တို့72တို့ဖြစ်လာတယ်တကယ်တကယ်ကျွန်တော်တို့သိသားရမှာကပါလဲဆိုတော့အဲ့ဒီကျွန်တော်တို့သုံးနေတဲ့ဒစီမန်တန်ဖိုးတွေဒီနေ့ခေတ်ပေါ့နော်ကျွန်တော်တို့လူနေမှုဘဝမှာသုံးနေတဲ့ကဏ္ဍဒီမှာအခြေကဘယ်လောက်ရှိနေလဲ30ရှိလို့ကျွန်တော်သိသားရမှာနော်ဒါကတပိုင်းပေါ့အဲ့တော့ကျွန်တော်တို့ကအဲ့လိုကဏ္ဍသိချာနှစ်ခုကြားထဲမှာအပြောင်းလဲတွေလုပ်တော့မစင်ဘာလို့ရလဲဆိုတော့ဒီ binary ကနေ decimal ကိုပြောင်းမယ်ဆိုရင်တော့တအားလွယ်ကူတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ဒီမှာဒါက binary တန်ဖိုးနော်ဒီမှာကျွန်တော်တို့ကဒီလိုမျိုးရေးချလိုက်နော်အဲ့ဒါဒီမျိုးရေးချလိုက်ရင်လည်းကျွန်တော်သိနိုင်တယ်အဲ့တော့ဒါရုပ်သေးချီမသိတာဘူးနော်မသိတာဘူးဆိုတော့ကျွန်တော်ရေးပြမယ်ဗျာကျွန်တော်တို့ရဲ့စာအုပ်ဖုံးရဲ့နောက်မှာဒီလိုမျိုးရေးလိုက်ပေါ့ကျွန်တော်01 01 01ဆိုပြီးတော့ကျွန်တော်ရေးလိုက်ပေါ့အဲ့တော့ဒီမှာကျွန်တော်3ညတစ်လက်1တစ်လက်3ညတစ်လက်1တစ်လက်ရေးပြွားဆိုကျွန်တော်ဒီနေရာမှာ3ညနှစ်ခါ1တစ်နှစ်ခါနော်3ညနှစ်ခါ1တစ်နှစ်ခါဒါမျိုးရေးလိုက်ပေါ့နော်ပြီးမှကျွန်တော်ဒီမှာ3ညနှစ်ခါပြောရင်3ည4ခါနော်1 4ခါပေါ့နော်အဲ့တော့4ခါပြီးပါပြီဆိုကျွန်တော်က3ည8ခါ1 8ခါပေါ့အဓိကကျွန်တော်ဒီလိုမျိုးစာအုပ်နောက်မှာရေးလိုက်ဒီပြောင်းကျွန်တော်ဒီဘေးမှာ3ည1 2 3 4 5 6 9ဆိုပြီးတော့ဒီမှာကျွန်တော်ရေးလိုက်ပေါ့ရေးလိုက်ဆိုရင်ကျွန်တော်တကယ်လို့ကျွန်တော် binary တန်ဖိုး 3D ဘယ်လောက်လဲဆိုတော့အဲကျွန်တော်ဒီမှာ0010ပေါ့မဟုတ်ဘူးနော် 3D 0011ပေါ့နော် 3D ဒီမှာနော်မြင်ရလားအဲ့လိုပဲကျွန်တော်တို့ဒီမှာ 3 ပြီးတော့ 4 5ဆိုရင်ကျွန်တော်ဘယ်လောက်ရှိမလဲ0101ဟုတ်တယ်နော်0101အဲ့တော့ဒီမှာ3နေရာပဲရှိတယ်ကျွန်တော်ကအရှိက0ကိုသူကဖြုတ်ထားတာရမယ်နော်သဘောပေါက်လားဒါကိုအဲ့လိုမျိုးကျွန်တော်ပြောင်းလိုက်ပြီနော်ဒီနီလန်းကအလွယ်ကူဆုံးနဲ့လွယ်ကူဆုံးနဲ့ရွေးရှင်ဆုံးနီလန်းပါပဲနော်ဒီလိုမျိုးကျွန်တော်တို့ဒီလို shortcut နီလန်းတွေကပြောင်းချင်ဘူးဆိုလည်းရသေးတယ်တခြားနီလန်းရှိတယ်ဒီလိုတွက်ချက်ပြီးတော့ပြောင်းလို့ရနီလန်းရှိတယ်ဒါကတော့ကျွန်တော်တို့စားတာတော့မြောက်တာတော့ပါပဲရမယ်နော်အဲ့တော့ကျွန်တော်တို့ခဏနံပါတ်စနစ်ဘယ်နှမျိုးပြောပြပြီလဲအခုကျွန်တော်လေတက်လက်စတဲ့လေနှမျိုးပြောပြီเนาะအဲ့တော့ဒါကတော့ကျွန်တော်တို့ binary decimal ဟုတ်ပြီနောက်တစ်မျိုးကျွန်တော်ပြောပြမယ်เนาะတစ်မျိုးကကျတော့ဗာလဲဆိုတော့ octal လို့ခေါ်တယ်เนาะတစ်မျိုးကကြားဘူးလား octal ဆိုတာကြားဘူးမကြားဘူးเนาะ octal ဆိုတာကကျွန်တော်ကသူ့ကို shape လို့ခေါ်တယ် octal ကဟုတ်ပြီเนาะ octal ဆိုတာ shape လို့ခေါ်တယ်အဲ့တော့သူ့မှာကျွန်တော်သင်္ကေတဘယ်နှခုရှိမှန်းထင်လဲရှင်းလို့ရှိမယ်ရှင်းလို့ရှိမယ်เนาะအဲ့တော့ဘာတွေကနေစမလဲ3ညကနေစမယ်ဟုတ်တယ်0 to 7အထိပဲရှိမယ်เนาะ3ည1 2 3 4 5 6 9เนาะအောက်တဲမှာဆိုရင်ကျွန်တော်တို့က8လုံးအထိပဲရှိမယ်เนาะအဲ့တော့ဒါလေကြောက်ဘူးလားအဲ့ဒါသင်ဘူးလားဒါဟုတ်ဘေးစီသင်ချာမှာသင်ရတာလားအဲ့လိုလားဟုတ်ဟုတ်ပြီနော်။အောက်တဲမှာဆိုကျွန်တော်တို့ကကဏ္ဍက၈လုံးပဲရှိမယ်။အဲ့တော့ तू ကရေတွက်မှုတွေလုံးဆောင်တဲ့နေရာမှာကျွန်တော်တို့ကဒီအတိုင်း decimal အတိုင်းပဲကျွန်တော်ရေတွက်တယ်။ရေတွက်ပြီးတော့နော်ကျွန်တော်ဒီမှာ9ကိုရောက်သွားတဲ့အခါနော်9ခုထိကျွန်တော်ရေတွက်ပြီ။ဟုတ်ပြီနော်။အဲ့တော့9ခုအတွက်9ခုထိကျွန်တော်ရေတွက်ပြီ။၈ခုမြောက်ဆိုကျွန်တော်ဘယ်လိုကြည့်မယ်ထင်လဲ။70ဟုတ်တယ်နော်တုံညောက်တော့နည်းနည်းဖယ်လိုက်မယ်ဆိုရင် 10 ဖြစ်သွားမှာပေါ့အဲ့တော့အဲ့ဒီ10ဒီကျွန်တော်ရိုးတရကြည့်လိုက်မယ်ဆိုရင် decimal နဲ့သွားမှားနေတယ်10ခုရှိတယ်လို့ထင်နေမယ်အဲ့တော့တွေ့ကြမှာတူမှာကျွန်တော်ဗာထည့်လိုက်ဆို10ဒါမျိုးထည့်တာအောက်ချီမှာလေနော်ဒါမျိုးရေးမယ်ဆို10 base h ဒါဆိုကျွန်တော်အောက်တယ်တန်ဖိုး10ပေါ့အဲ့လိုပဲကျွန်တော်တို့ကဒီရေးတွေ့လာရင်းနဲ့နော်10ပြီးွားရင်ကျွန်တော်တို့ကနောက်ကျွန်တော်17ဆိုရင်ဘယ်လောက်လဲအောက်တယ်မှာ7ဆိုရင်6မဟုတ်လားဟုတ်တယ်နော်12မှာကျွန်တော်ဒီလိုမျိုးပေါ့ဒီလို12 base 8က decimal တန်ဖိုးကျွန်တော်က10 base 10နဲ့ညီမယ်အဲ့လိုပဲကျွန်တော် binary မှာဆိုရင်ကျွန်တော်နောက်တစ်မျိုးပေါ့နော်ဒါမျိုးလေးဟုတ်ပြီနော်အဲ့တော့ဒါလည်းကျွန်တော်တိတ်ပြီးတော့ရှင်းပြနေကြမလို့နော်အားလုံးသဘောပေါက်တယ်ထင်နော်ဒီ outer ရဲ့သဘောလေးမှန်ကယ်တော့သင်္ကေတကျွန်တော်မှာ8ခုပဲရှိတော့အဲ့8ခုကိုကျွန်တော်ကလှန်ပြီးသုံးတာတကယ်လို့ကျွန်တော်မှာဒီအဲ့ခေတ်က6ခုလုံးကုန်သွားပြီဆိုရင်ကျွန်တော်တို့ကရှေ့ကိုတနည်းအားထပ်ပို့ပြီးတော့ပြန်ပြီးစတာနေရာလိုက်တန်ဖိုးတွေပြောင်းပြလိုက်တာကြားမလဲနော်
အဲ့တော့နောက်တစ်မျိုးကကြတော့ဗာလဲဆိုတော့ hazard decimal တဲ့ hazard decimal ဆိုတာရောကြားဘူးလားမကြားဘူးဆိုနော် hazard decimal ကကြားတော့သူကဗာလဲဆိုတော့16လုံးပါတယ်သူမှလည်းသူကျွန်တော်တို့ပုံပန်အတိုင်းထုံးစံအတိုင်းတုံညာကနေပဲဒီပါလဲဆိုတော့6အထိပါတယ်နိ3 4 5 6 9 10ပါတယ်အဲ့တော့10ကသူ့မှာဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ A ဖြစ်သွားတယ်10ဆိုရင်သူ့မှာသင်္ကေတ A ဖြစ်သွားတယ်17ဆိုရင်ကျွန်တော်တို့က B ဖြစ်သွားတယ်12ဆိုရင် C 13ဆိုရင် D เนาะကျွန်တော်တို့14ဆိုရင် E 15ဆိုရင် F 16ဆိုရင်ရောဘာဖြစ်လဲ Hello 10 10 10 10ကနေပြန်ဆက်မှာပေါ့16ဆိုရင်ဟုတ်ပြီနော်အဲ့တော့အဓိကကျွန်တော်တို့မှာသင်္ကေတ16ခုရှိတယ်ဆိုတော့ကျွန်တော်တို့အဲ့16လုံးကသုံးတာဟုတ်ပြီနော်အဲ့တော့ဒါလည်းကျွန်တော်တို့ကဒီ hazard decimal တန်ဖိုးမှာဒါလည်း number system တမျိုးပဲ hazard decimal လို့ခေါ်တဲ့ number system တမျိုးပဲအဲ့တော့ဒီအားကိုအများဆုံးအဖြစ်ဘယ်လိုအခြေအနေမှာသုံးရလဲဆိုတော့ဒီကျွန်တော်တို့လက်တွေ့လူနေမှုဘဝမှာဆိုရင်ဒီရန်ကုန်တို့ဘာလို့မှာနေဖွယ်တူစင်သိလိမ့်မယ်ကျွန်တော်မီးပိုက်ရှိတယ်နော်မီးပိုက်ကြီးရှိတယ်အဲ့ဒီမီးပိုက်ကြီးမှာကျွန်တော်တို့ကမီးကဒီလိုမျိုးရှိတာတွေ့ရတာဒီမှာကောက်တောင်းကြီးနေနေရလေဒါကျွန်တော်တို့ကွက်ဒီဘက်မှာကကောက်တောင်းကြီးတဲ့တိုင်ခွက်ကိုဒီလိုမျိုးတိုင်ခွက်ကိုရှိတယ်မလားမိပွက်ကြီးမှာလေကျွန်တော်ပုံဆွဲတာသိမှသာမိပွက်အဲမီးနီမီးပွားမီးအစိမ်းတို့လင်းတဲ့မိပွက်ကိုပြောတာရလားကျွန်တော်ဒီဘက်ဘက်မှာတော့သိပြီတော့မသိတာဘူးဒါပေမဲ့ကျွန်တော်ရန်ကုန်တို့ဘက်ဘက်မှာဆိုရင်ဒီတန်ခွဲယူမြင်ဘူးကြလားမြင်ဘူးပါမြင်ဘူးမယ်ထင်မြင်ဘူးရနော်အဲ့တော့အဲ့ဒီတန်ခွဲမှာကျွန်တော်အလုပ်လုပ်မှာဆိုရင်ဘယ်နဲ့ဟိုကောက်တောင်းကြီးမယ်ဗျာဒီ96စက္ကန့်ကနေကြီးမယ်ကျွန်တော်အဲ့လိုမျိုးကျွန်တော်ရည်လို့ရရတယ်နော်ဒီမှာစက္ကန့်30ဆောက်ခိုင်းမယ်မီးစိမ်းမှာကျွန်တော်တို့ကဒီစက္ကန့်30ဆောက်ခိုင်းမယ်ဆိုရင်ဒီကနေကျွန်တော်30 29 28 29ဆက်ပြီးအဲ့လိုရည်နေတယ်ဒါမှမဟုတ်ကျွန်တော်တို့ကအဲစက္ကန့်20ဆောက်ခိုင်းမယ်ဆိုရင်20 19 28အဲ့လိုမျိုးကျွန်တော်ရည်ပြီးတော့ပြီးသွားမှကျွန်တော်ဟိုဘက်ကမီးရလာစိမ်းနေအားမျိုးပေါ့နော်အဲ့တော့အဲ့မှာကျွန်တော်ဒီတန်ခွဲမှာနေရာနှစ်နေရာရှိတဲ့အကြောင်းမလို့သူ့မှာကျွန်တော်ဘယ်နဲ့စက္ကန့်လောက်ထိယူရလဲထင်လဲ96စက္ကန့်နော်96စက္ကန့်အဲ့တော့96စက္ကန့်ဆိုရင်ဘယ်နဲ့မိနစ်ရှိလဲ1 minute 33 seconds နော်အဲ1 minute 33 seconds ပဲရှိတယ်ဆိုလိုချင်တာ1 minute ပဲ33 seconds ပဲရှိတယ်အဲ့တော့ဒါမျိုးက1 minute ဆောက်ခိုင်းတယ်1 minute ကိုကားတွေကိုရက်ပြီးတော့ဆောက်ခိုင်းတယ်ဆိုတာမျိုးကကျွန်တော်တို့ဒီနယ်မြေတွေဆိုရင်အဆင်ပြေတယ်ကိစ္စမရှိဘူးဒါပေမဲ့ရန်ကုန်မြို့မြို့ကြီးပြည်ကြီးတွေမှာဆိုရင်ဒါကပြဿနာဖြစ်လာတယ်။10မိနစ်ထက်ပိုပြီးတော့ဆောက်ခင်လို့မရတော့ဘူးလားပေါ့။အဲ့လိုမျိုးကျွန်တော်စဉ်းစားဖို့လိုလာတယ်။အဲ့တော့အဲ့မှာကျွန်တော်ဘာကိုသုံးလာလဲဆိုတော့ဒီကောက်တောင်းရည်တဲ့ system မှာဘာကိုထက်ပြီးတော့သုံးလာဆိုတော့ခုနကပြောတဲ့ hazard decimal တန်ဖိုးလေးတွေကိုသုံးလာတယ်။အဲ့တော့ကျွန်တော်တို့ hazard decimal တန်ဖိုး A နဲ့ F နဲ့ဆိုရင်ဘယ်လောက်ရှိမှထင်မလဲ။ A ကဘယ်လောက်ထင်လဲ ?30 F ကဘယ်လောက်လဲ ?F က35ဟုတ်ပြီကျွန်တော်တို့အဲ့ရအောင်လေတက်ပြမယ်နော်ဒီမှာကျွန်တော်တို့ hazard decimal တန်ဖိုးကိုဒီတိုင်းတွက်နေရခက်နေမှာဆိုတော့ calculator ခေါ်ပြီးတွက်ပြမယ်ဒီမှာကျွန်တော်တို့ standard ဆိုတဲ့နေရာမှာ programmer ဆိုတာကိုယူလိုက်ပြီးဒီမှာကျွန်တော်တို့ဘာရေးမလဲဆိုတော့ hazard decimal တန်ဖိုး a f ဆိုပြီးကျွန်တော်ယူလိုက်မယ်အဲ့တော့ decimal ကဘယ်လောက်လဲဆိုတော့185တဲ့အဲ့တော့185ရတယ်ဆိုတော့ဘယ်နှစက္ကန့်ရရတယ်အဲ့ဒါဆိုရင်ဒါဘယ်နှစ်မိနစ်ရလဲ185ဆိုရင်2 minute 55 seconds ဟုတ်ရော2 minute 55 seconds ရတယ်အဲ့လိုမျိုးကျွန်တော်တို့အဲ့လိုထိရပါတယ်ဒါပေမဲ့ तू က185ဆိုသုံးလုံးလုံးရေးစာမလို့တော့ဒီမှာကျွန်တော်ဒီနေရာတကယ်မှာ A ဒီမှာကကျွန်တော် F အဲ့လောက်ပဲရေးစာလို့အဲ့တော့နေရာကိုပို့ပြီးတော့ तू ကတက်တာပါတယ်နောက်တော့ဘောပေါ်လာတာဟုတ်ပြီနော်ကျွန်တော်တို့ U decimal တန်ဖိုးကိုသုံးနေမယ့်နေရာမှာ hazard decimal ကိုတန်ဖိုးကိုသုံးလိုက်မယ်ဆိုရင် तू ကနေရာကိုဖောင်းပွားတာကို तू ကချွေတာနိုင်ပါတယ်အများဆုံးဘယ်လောက်ထိသုံးလို့ရလဲဆိုကျွန်တော်တို့ FFT သုံးလို့ရတယ်အဲ့တော့ FS ဆိုရင်ကျွန်တော်ဘယ်လောက်လဲပေါ့နော်ဒီမှာ FS ဆိုရင်ဘယ်လောက်လဲကျွန်တော်စမ်းကြည့်မယ်မှာကျွန်တော် hazard decimal ကိုယူမယ်ပြီးရင် FF နော် FF ဆိုရင်ဘယ်လောက်ထိရမလဲဆိုတော့255စက္ကန့်ထိရမယ်နော်255စက္ကန့်ဆိုတော့မိနစ်အတွက်ဘယ်လောက်လဲ2 minute 55 seconds နော်အဲ့လိုထိရမယ်
အဲ့တော့ဒီကျွန်တော်တို့ကဒီ weight တိုင်းတွေကိုတိုးလည်နေပါတော့ဒါဒီ hazard assessment တဘောတွေကိုအသုံးဝင်တဲ့နေရာပြောပြတာပါတဘောပေါက်မတင်နော်အဲ့ဒါ number system ၄မျိုးအကြောင်းလေးပြောပြပေးပါရနော်အဲ့ဒီထိမှမေးစရာရှိလားဒီပေါက်မရှိဘူးနော်ဒါကျွန်တော် general knowledge တွေအကြောင်းပြောပြနေတာပါဟုတ်ပြီနော်အဲ့တော့နောက်ထပ်ကျွန်တော် knowledge တစ်ခုထပ်ပြောပြမယ်အဲ့ဒါကဘာလဲဆိုတော့ဒီ screenshot ရိုက်တာကွန်ပျူတာမှာ screenshot ရိုက်တက်လားဟုတ်ဘယ်လိုနီးလန်းနဲ့ရိုက်လဲနီးလန်းမယ်ဘယ်လိုကြည့်လဲ screenshot ရိုက်တဲ့နီးလန်း window shift s window ရဲ့ဘာလဲ shift ရဲ့ s ရဲ့ shift ရဲ့ s ရဲ့အဲ့လိုလားဟုတ်ပြီနော်ဒီနောက်တစ်ခုရောဘာရှိသေးလဲအထင်ဟုတ်ပြီနော်နောက်တစ်ခုဘာရှိသေးတယ်လဲဒီတစ်ခုပဲသိတာလားဟုတ်ပြီနော်ဟိုကကြောက်ဘူးလား snipping tool ဆိုတာကြောက်ဘူးလားမကြောက်ဘူးရှင်နော်ဒါလည်းကျွန်တော် screenshot ရိုက်လို့ရတာပဲနောက်ကျွန်တော်တို့က print screen ဆိုတဲ့ keyboard keyboard ပေါ်ခက်လို့မြင်ဘူးလားမြင်ရလားတတိထားမိလားဟုတ်ဟုတ်နော်အဲ့တော့ print screen ဆိုတာလည်းဒါလည်းကျွန်တော်တို့ကဘာလို့လဲဆိုတော့ screenshot ရိုက်တာပဲအဲ့တော့ခုနကညီမပြောလိုက်တဲ့ window ရယ် sheet ရယ် s ရယ်ဒီသုံးခုကိုကျွန်တော်တွဲနေမှာဆိုရင်ဘာရရလဲဆိုတော့ဒီ screen တစ်ပြားလုံးကြီးတူอ่ะเนาะဒီ screen shot ရိုက်ပြလိုက်တယ်ဟုတ်เนาะဒါကတစ်ပိုင်းပေါ့เนาะဒီမှာကျွန်တော်တို့ကလူတစ်လောက်လေးဆွဲပြီးရိုက်ရတယ် window ရယ် sheet ရယ် s ရယ်ကျွန်တော်ယူလိုက်တဲ့ခါမှာဒီအပေါ်မှာအဖြူရောင်တရားလောက်အဖြူရောင်ဘောက်လေးတစ်ခုချလာတယ်အဲ့ဒီကနေကျွန်တော်လူတစ်လောက်ဆွဲပြီးရိုက်ရတယ်เนาะအဲ့တော့ထားပါတော့ဒါတော့တစ်ပိုင်းနောက်တစ်ခုကဘာလဲဆို snipping tool snipping tool ဆိုတာကဒီဘယ်မှာမှမဆိုဘောနိ window မှာဘယ် window မှာမဆိုသူကပါလာတဲ့ဒီ tool လေးတစ်ခုပဲเนาะအဲ့တော့ဒီမှာကျွန်တော်ဒီ search bar ကကျွန်တော် snipping tool ဆိုရိုက်ထည့်လိုက်เนาะအဲ့တော့ snipping tool နဲ့ရိုက်ထည့်ပြီးပါရင်ကျွန်တော်ဒီ dialog တွေတစ်ခုကြားလာလိမ့်မယ်ဒီလိုမျိုးအဲ့ခါကျမှကျွန်တော်တို့မှာ new ကိုနှိပ်လိုက်ပြီးဆိုရင်ဒီ blast ပြွားလိမ့်မယ်ဝါးဝါးလိမ့်မယ်เนาะပြီးရင်ကျွန်တော်ဒီလိုလူတလောက်ကိုဒီလိုဆွဲပြပါဒီမှာဓာတ်ပုံရေးလို့ပြပါပြီးပါတဲ့ခါမှာဘာလို့ရလဲဆိုကျွန်တော်တို့က snipping tool မှာရိုက်ထားတဲ့ဓာတ်ပုံတွေကိုပါပြီးတော့ save ရတယ်အဘယ်မှာသွားစီမလဲဆိုတာကိုကျွန်တော်တို့ကဒီမှာ desktop ပေါ်မှာ save ချင်နေဆိုရင်ဒီမှာ desktop ပုံမှန်တော့5သလုံးပေါ့5လေးလုံးပေါ့နော်ကျွန်တော်နာမည်နဲ့ save လိုက်တယ်။ဒါဆိုရင်အဲ့ဓာတ်ပုံကဘယ်ရောက်ဝင်လဲဆိုတော့ဒီမှာအဲ5လေးလုံးဆိုတဲ့နာမည်နဲ့ desktop ပေါ်ကိုရောက်သွားတယ်။နောက်ဒီကကကျွန်တော် snippet tool နဲ့ရိုက်ထားတဲ့ပုံကို save ပြီးမှာရတယ်။နော်ဒါကတနည်းပေါ့။အဲ့တော့နောက်ထပ်တနည်းရောက်ပါလဲဆိုတော့ကျွန်တော်ဒီ print screen ကိုတုံးတာ။အဲ့တော့ print screen ကိုတုံးတဲ့နည်းကလည်းနှစ်နည်းပြန်ပြီးတော့ရှိနေတယ်။ဘာလဲဆိုတော့ကျွန်တော် window နဲ့ print screen နဲ့တွဲနေတာတနည်းနော်အပရမတနည်းရပါလေဆိုတော့ window နဲ့နော် window plus print screen ဒါလည်းတနည်းနော်နောက်တနည်းကကြတော့ဗာလဲဆိုတော့ print screen ကိုနှိပ်ပြီးရင် Microsoft Word ကိုဖွင့်နော် print screen ကိုနှိပ် print screen ကိုနှိပ်ပြီးွားရင်အဲပြီးရင်ကျွန်တော်တို့က go to ပေါ့အဲ office ပေါ့ go to office နေရာ Microsoft Word လေးရတယ် Excel လေးရတယ် PowerPoint လေးရတယ်ကျွန်တော်ပိတ်လေးရတယ် go to something ပေါ့နော် office တခုခုကိုကျွန်တော်သွားလိုက်တနည်းရသွားလိုက်သွားပြီးတော့အမှကျွန်တော်ဘာလုပ်ရလဲဆိုတော့ control ရယ် v ရယ်ကျွန်တော်တို့ကတွဲပြီးတော့နှိပ်ပေးရတယ်ဒါဆိုကျွန်တော်တို့ဒီရလဲကျွန်တော်တို့ဘာလုပ်ရလဲဆိုတော့တက်ပုံရတာပဲနော်တပတ်ပတ်လာအဲ့တော့ကျွန်တော်ဒီမှာ window နဲ့ print screen နဲ့နှိပ်ကြည့်မယ် window ရယ်အဲ print screen ရယ်နှိပ်လိုက်မယ်အဲ့တော့ window နဲ့ print screen နဲ့နှိပ်လိုက်ရင်ကျွန်တော် screenshot ရိုက်ပြီးသွားပြီအဲ့ရိုက်ပြီးသွားတဲ့တက်ပုံကဘယ်မှာရှိလဲဆိုတော့ကျွန်တော်တို့ဒီမှာနော်ဒီမှာကျွန်တော်တို့က document ထဲမှာနော်ဒီ picture ထဲမှာရှိတယ်ဒီမှာမြင်ရလား screenshot ရတာပုံဒီကို window နဲ့ print screen နဲ့ရက်လိုက်လေနော်ဒီမှာ window ပြီးရင်ကျွန်တော်ဒီမှာ print screen ဒီမှာတပုံတက်လာတယ်မြင်ရလားဟုတ်ပြီနော်အဲ့တော့နောက်တနည်းကြောက်ရပါလဲဆိုတော့ကျွန်တော်တို့ကဒီတိုင်းကျွန်တော်တက်ပုံရတယ်မဟုတ်ပင်တဲ့ print screen ကိုတစ်ချက်နှိပ်လိုက်တယ်နော် print screen ကိုတစ်ချက်နှိပ်လိုက်မယ်ကျွန်တော်နေနော်ဒီမှာနော်ဒီမှာ print screen တစ်ချက်နှိပ်လိုက်မယ်ပြီးွားရင်ကျွန်တော်တို့ဒီမှာ microsoft word ကိုဖွင့်မယ်နော် word မဟုတ်ဘူးနော်ကျွန်တော် microsoft paint လေးရတယ် easy လေးရတယ်ခိုက်တာဖွင့်လို့ရတယ်နော်ကျွန်တော်ဒီမှာ microsoft word ကိုဖွင့်လိုက်မယ်ပြီးွားရင်ဒီမှာ control ရယ်ကျွန်တော်ဒီမှာ v ရယ်ဒါတွဲနှိပ်လိုက်မယ်နော်
control ရဲ့ကျွန်တော်တို့ဒီမှာ v ရဲ့ဒါမျိုးတွဲနေလိမ့်မယ်ဒါဆိုဘာဘာရလဲဆိုဒီမှာ point ပို့ရလာတယ်ခုနကကျွန်တော်တို့ square ရရတဲ့ပုံဒီပေါ်ရလာတယ်ရမလားမြင်ရလားသဘောပေါက်လားမြင်ရမယ်နော်အဲ့တော့ဒီနီလန်းလေးတွေကိုစမ်းသုံးကြည့်ပါလားအချက်လောက်လေဆမ်ပြောရည်လားဟုတ်အဲကိုက second shot ရိုက်ပြီးရင်လည်းကိုရိုက်တာတက်ပုံပြန်ရှာတွေ့အောင်လိုက်ရှာနော်ပြန်ရှာတွေ့ရည်လားကျွန်တော်တို့ဒီဟိုပေါ့ဝင်တို့ရဲ့ရှေ့ရဲ့ S ရဲ့အဲ့ဒါနဲ့ကျွန်တော်ရိုက်ထားတဲ့တက်ပုံကြီးပြန်ချသေးရလားဟုတ်ကျန်းစုတွေရောရရလားမရတဲ့သူတွေရှိလားစင်ပီရဲ့သူတွေရှိလအားလုံးပြွားရရခြင်းနော်ဟုတ်ဆန်တက်လို့လေဒါလေးနဲ့တစ်ချက်မှတ်တာနော်တဏီတဲမကပူရှိတယ်ဆိုတာဒီစကရင်လောက်တော့မှာကျွန်တော်နီလန်းနေနေရှိတယ်ဟုတ်ပြီနော programming တော့ပါတော့ရောသင်ဖူးလားငယ်တုန်းကလေ no ဟုတ်ဟိုနော်နောက်ပိုင်းကျွန်တော် programming တော့ပါတော့သင်ရအောင်မလို့ဂျူီမိသားရှိတာပါဒီမှာလေဒီလို game လေးဆော့တာရောတွေ့ဘူးလားဒီ game သဘောတရားလေ whisper secret ဆိုတဲ့ game ကိုကျွန်တော်ဒီမသိဘူးလား whisper secret ဆိုတာလေသိလားဘယ်လိုမျိုး game လဲအားလေးချာတော့တိတ်ဖက်ကနေပို့ပြီးရေထိတ်ဆုံးကသူကအဖြေကိုခံတယ်အဲဘယ်ပေါ့အဓိကကသူကပြောချင်တဲ့ပေါ်သေးရလေဒီအင်တာနက်ပေါ်မှာပေါ့နော်သူကသူပေးချင်တဲ့ message ကဘာလဲဆိုတော့အင်တာနက်ပေါ်မှာတဲ့ဒီ this is စကား this is ချိုင်းနဲ့သူကစကားကဘယ်လိုပြောမလဲကားထွက်သွားတာပေါ့နော်ပြောမယ်စကားကသူကဒီကိုပြောလိုက်တဲ့စကားကတခွန်နော်ဒီဘက်ထိတ်ကနေပြောလိုက်တဲ့စကားကတခွန်ဒီဘက်ထိတ်ကိုလက်စကံပြီးပြောလိုက်တဲ့အခါမှာဒီဘက်ထစ်ကိုရောက်လာတဲ့အခါမှာသူကစကားကတခြားစကားဖြစ်သွားတာပေါ့နော်စကားကြီးတားလွဲသွားတာပေါ့ဒါမျိုးသူကဒီပေးတာ message ကနော်ကျွန်တော်တို့ဒီနေ့ခေတ်မှာဒီ Facebook ပေါ်မှာဒါလေးအများကြီးမြင်ရတယ်ကျွန်တော်ဒီလို video fan နေလေဒါချက်တော့ကြည့်ကြည့်ပေါ့ဒါ
Okay. First person has three steps before. Who are the other girl? Right. Chai hai la, atan chai hai la. Bahut chai hai. Chai hai na. Okay, hand distance. Pledge. ஏன் கொஞ்சம் முந்துக்கிறேன். Just observe. No time means silent. Nobody looks back, nobody turns back. Okay. Just listen, don't laugh. మీరు నవ్వారంటే వాళ్ళ క్యూరియాసిటీ ఎక్కువ వెనక్కి తిరుగుతారు, ఈ గేమ్ లో ఉండే ఫన్ పోతుంది. ఇఫ్ యూ వాంట్ టు హ్యావ్ ఎ ఫన్ అలాంగ్ విత్ లర్నింగ్, జస్ట్ కీప్ క్వైట్. ఓకే, రైట్. సతీష్ తిరుగు, సతీష్. చెయ్యి ကြပါ เนาะဒီရလေးကလေကျွန်တော်တို့မြင်မှုလားအဲ့လိုဗီဒီယိုခိုင်းလေလေเนาะအဲ့တော့ကျွန်တော်မြင်မှုတဲ့ဗီဒီယိုဖိုင်မှာကတော့ဒီစကားကိုလက်စကန်ပြီးပြောရတဲ့ဗီဒီယိုဖိုင်ဖြစ်ပြီးပေါ့เนาะဒါကတော့ကျွန်တော်တို့ကဘာလဲဆိုတော့ဒီကိုဟန်အမူရောင်သူကသိလို့ပြတာเนาะဒါ Whispering Secret ဆိုတဲ့ဂိတ်ဘောတရားပေါ့เนาะအဲ့တော့ဒီကိုသူပေးနေတဲ့ message ကခုနကကျွန်တော်ပြောတဲ့အတိုင်းပဲဒီ internet ပေါ်မှာကျွန်တော်တို့ကတတင်းစကားတွေကိုပေါ့နော်ပြောချက်လက်စစ်ကံပြီးပြောလာကြတဲ့အခါမှာတစ်စစ်ပြီးတစ်စစ်ခန္ဓာအတွက်တွေ့ကြမှာလို့ကျွန်တော်တို့မူရင်းပေါ့နော် identity ကဲပေါ့မူရင်းကျွန်တော်တို့ပေါ်လာတဲ့အရာနဲ့သူကနောက်ဆုံးမှကျွန်တော်ပေါ်တဲ့အရာနဲ့ကတရေစီဖြစ်နေတတ်တာမျိုးပေါ့နော်ဒါကသူကသတိထားဆင်ခြင်ပြီးပြောပြတာပါဒါကတော့လေအော်ဒီမှာပေါ့နော်ကျွန်တော်တို့ဒီ password နဲ့ပတ်သက်ပြီးတော့လေပြောပြစရာဒီတစ်ခုရှိသေးတယ်အဲ့ဒါ password ပေးပြီဆိုရင်
Stomp pass was a chabula. Stomp pass what? I would. Stomp pass what the cookie map, how do you Number. Number, how do you do it? Number B, how do you do it? I see the Stomp pass was ready. General Cook, don't you have the people's account? No, no, Google account. Social media, maybe the printer, not now, generally Instagram, or Sabi, according to the media. Now, another general, and they saw one of the band over the Tony, she, they saw general the social media, the Tony Jarrett, Tama, you know, according to the better password, she mame. No, the Nadoku Shida, general demo, or general Pong, or not Pong Password Canada, the Pandana Movement, the Passwabo, and I'm using the Shida. I'm a general strong password, a power granite, dear. I don't know what to do. But do you got chamber laser? Organization, they can be chamber. Organization, Sure, Yama, your Miaishi. The next imaginal ITU, a don't pu be IT national lonely day. The organization per se, she drew the chassis by Ebo, not the trick. The Conquayebo, Tarina Pata, the community Miaishi. A community, then community, Dama Barishi, the Genoga, the internet by don't be jammer so ye. To do yet, but that the accordi yet. Not long to Yisura, Yichilare. အဲ့လိုလုံချုံကြီးကအရေးကြီးလာတဲ့အတွက်ကြောင့်မလို့ဒီတူတလူငါသမေးပေါ့နော်ကိုအားတန်ရာပတ်စဝါတွေကိုကျွန်တော်တို့ကသွားပြီးတော့တုံးခိုင်းတွေပေါ့အဆင်ပြေဘယ်ပြေးတဲ့ကြောင့်မလို့သူတို့ကဘာလုပ်ဝင်လဲလဲဆိုတော့ခိုင်လိုင်းလေးတစ်ခုချပစ်လိုက်တယ်အဲ့ဒီခိုင်လိုင်းကြီးကိုကျွန်တော်ဘာလုပ်ခေါ်လဲဆိုတော့ policy လို့ခေါ်တယ်အဲ့ policy ပြီးရင်ကျွန်တော်ဘာပါလဲဆိုတော့ကနန်းပါရမယ်တဲ့နံပါဘို့နောက်ပြီးရင်ကျွန်တော်ဘာပါလဲဆိုတော့အပါကိစ္စပါရမယ်တဲ့အပါကိစ္စဆိုတာကျွန်တော်စာလုံးကြည့်ပြောတာပါပြီးနောက်တစ်ခုဘာလဲဆိုတော့လောဝါကိစ္စပါရမယ်တဲ့နော်စာလုံးအသီးတွေပါရမယ်တဲ့နောက်ပြီးပါပဲအနည်းဆုံးကျွန်တော်ရှင်းလုံးရှိရမယ်တဲ့နော်ဒါမျိုးကျွန်တော်ချမှတ်လေးရှိတယ်အဲ့ဒါပြင်ဘာချမှတ်လေးရှိတော့ဘယ်နဲ့လကြိုင်တစ်
ါပြောတာလို့သူတို့ရဲ့ဒီ company ရဲ့ privacy ကိုလုံခြုံရေးကိုသူကအဓိကကျက်မှတ်တဲ့အနေနဲ့အဲ့လို CMC security ချမှတ်တယ်ရှိတယ်เนาะအဲ့တော့ဒီမှာကျွန်တော်တို့ကဒီအနည်းဆုံးကျွန်တော်ရှင်းလုံးပါရမယ်ဆိုတာကလည်းဒါကတော့ကျွန်တော်တို့ကဖက်စီတစ်ခုနဲ့တစ်ခုနဲ့ပုံမူတည်ပြီးတော့ကွဲပြားခြားနားမှုရှိတယ်အချို့တွေကကျွန်တော်ဆက်သုံးလုံးပါရမယ်ဆိုတာပါတယ်ရှိတယ်အဲ့တော့ဒီအပေါ်ကဒီ number တို့ special တို့ upper case lower case တွေကတော့အများစုကတူတယ်ရမလားသဘောပေါက်လားဟုတ်တော့ကျွန်တော်တို့ကဒီ password တစ်ခုပေးတော့မယ်ဆိုရင်ရသွားပြီဘာပေးလေးပေးတာရှိလဲဆိုတော့ကိုမှတ်မိလွယ်မယ့်အရာတစ်ခုကိုပေးလေးပေးတာရှိတယ်ခုမှာကိုရဲ့ဒီ Facebook password ကိုကိုရဲ့မွေးနေ့တိုင်ထားတာတို့နောက်ကျွန်တော်တို့ကိုရဲ့ငယ်နာမည်ကိုထားတာတို့နောက်ကိုရဲ့ဒီဟောပေါ့မွေးနေ့မဟုတ်တဲ့ဒီတခြားပါဗောနော်အဲတခြားရက်ဆွဲတွေပေါ့နော်အမှတ်တရဖြစ်နေတဲ့ရက်ဆွဲတွေထားတာတို့စပြီးအမျိုးမျိုးကျွန်တော်ထားလိထားတာရှိတယ်အဲ့လိုမျိုးထားခြင်းကမှန်လားဆိုတော့မမှန်ဘူးကျွန်တော်အဲ့လိုမျိုးလုံးဝမထားသေးဘူးအဲ့တော့အဲ့လိုမျိုးလုံးဝမထားသေးဘူးဆိုတော့ဒီများတွေခံမှန်းလို့မရအောင်ကဏ္ဍတွေကိုဒီလိုမျိုးအများကြီးရှုပ်ရှည်ထားမလားဒီမျိုးကျွန်တော်ရေးထားမလားအဲ့လိုမျိုးလည်းထားလို့မရအောင်ဘာဖြစ်လို့ဆိုတော့ password ဆိုတဲ့သဘောတရားကကျွန်တော်တို့ကသူများလည်းခံမှန်းလို့မရအောင်ဒါပေမဲ့ကိုကိုတိုင်လည်းကျွန်တော်တို့ကမှတ်မိနေရမယ်ဒီလိုမျိုးကျွန်တော်အချက်အချက်ကန့်ညီဖို့လိုတယ်နော်ကိုကိုတိုင်ကလည်းကွာအလွယ်တကူကျွန်တော်တို့မှတ်လို့လည်းရမယ်အဲ့သူများတွေအနေနဲ့ကလည်းကိုရိုက်ထည့်ထားတဲ့ password ကိုတွားပြီးတော့ခံမှန်းလို့မလွယ်နိုင်သေးရောက်ဒါမျိုးကျွန်တော်လိုအပ်တယ်အဲ့တော့ကျွန်တော် password တွေကိုပြီးတဲ့ခါကျရင်ဘာမျိုးပြီးလိပြတာရှိနေလဲဥပမာကျွန်တော်နာမည်ကဇင်ဝေလို့ဆိုကြပါလို့နော်အဲ့တော့ဒီမှာပေါ့အဲ့ကျွန်တော်ကကျွန်တော် Facebook account ကိုကျွန်တော်က password ပေးတော့မယ်ပြီးတော့မယ်ဆိုရင်ဘာတွေထည့်ပေးလို့လဲဆိုတော့ဒီခုနကပြောတဲ့ဒီ hardware တွေထည့်ပေးလို့ရတယ်နော်အဲ့တော့အဲ့ဒီနေရာမှာကျွန်တော် upper key lower key ကတော့ trade two ပြောစရာမလိုဘူး special character ဆိုဘာကိုပြောတာလဲသိလား special character ဆိုတာလေat to ပြီးရင်ပါရှိသေးတဲ့ဒီ symbol လေးတွေကိုပြောတာပါเนาะ dollar sign တို့ဒီနောက်ပြီးကျွန်တော် and တို့
เนาะအများကြီးပေါ့ဒါတွေရှိသေးတယ်နောက်ကျွန်တော်တို့ဒီ keyboard ပေါ်မှာမပါတဲ့ special character တွေအများကြီးရှိသေးတယ်ပေါင်တို့ယန်းတို့ယွမ်တို့เนาะဒီ dollar sign တွေအများကြီးရှိသေးတယ် dollar sign ပုံစံမျိုးပေါ့เนาะ currency နဲ့ပတ်သက်တဲ့ဟာတွေအများကြီးရှိသေးတယ်နောက်ကျွန်တော်တို့ဘာရှိအောင်လဲဆိုတော့ number ဆိုတော့တော့ထွေထွေပြသမလို့ဘူးအဲ၃ညကနေ6 ठी ပေါ့အဲ့ဟာတွေကို तू က number လို့ပြောတယ်နောက်၃ညကနေ6ဒီ ठी ကျွန်တော်သုံးတဲ့ကဏ္ဍတွေပေါ့အဲ့တော့ကျွန်တော်ကကျွန်တော် number ကဇင်ဝေပေါ့အဲ့တော့ကျွန်တော်မွေးရက်ကအဲ2/6ပါနော်2ရက်6လအဲ2/6လမဟုတ်ပါဘူး2ရက်3လပေါ့ဒါမျိုးပေါ့နော်အဲနောက်ပြီးကျရင်ကျွန်တော်တို့ကဗာလဲဆိုတော့ဒီ special character ပါဖို့လိုတယ်အဲ့တော့ဒီမှာကျွန်တော်တို့ကကဏ္ဍနေပါပါတယ်ကဏ္ဍပါပြီးပါပြီဆိုရင်ကျွန်တော် special character နေနဲ့ဗာထည့်မယ်ဆိုတော့ကျွန်တော်တို့ကဒီမှာ add to dollar sign လို့ထည့်မယ်ပေါ့နော်နောက်ကျွန်တော်ဗာထည့်မယ်ဆိုတော့ကျွန်တော် upper case နေနဲ့ z ကိုကျွန်တော်အကြီးယူလိုက်မယ်ပေါ့ဒါမှမဟုတ်လည်းကျွန်တော်တို့က z ကိုအကြီးမယူဘဲနဲ့ဝေချမှw ကို w ကိုကြီးလိုက်မယ်ပေါ့နော်ဒီ upper case လို့ upper case ပါပြီအနည်းဆုံး10လုံးရှိရမယ်ဆိုတာကျွန်တော်1 2 3 4 5 6 9 10 9 10လုံးရှိတယ်ဒါမျိုးကျွန်တော်ယူလိုက်တယ်အဲ့တော့ဒါမျိုးအဆင်ပြေပြီလားဆိုတော့တိတ်ပြီးတော့အဆင်ပြေသေးဘူးဒါမျိုးလေးရလားအဲ့တော့ဒီထက်ပို့ပြီးတော့ short အောင်ကျွန်တော်ပေးလို့ရတယ် user တွေခြား user တွေကနေပြီးတော့ကျွန်တော် comment လို့မရအောင်ပေးလို့ရတယ်ဒီလက်ရှိတယ်ဒီပုံစံတိုင်းပေးမယ်ကျွန်တော်တို့နော်အဲ့တော့ဘယ်လိုပေးမလဲပေးမလဲဆိုတော့ကျွန်တော်ဒီမှာဒီဟာကြီးကိုပဲကျွန်တော်နော်ဒီမှာဒါမျိုးပေးကြည့်မယ်ဒီဆွေးနေရာမှာကျွန်တော် s sign လေးကိုပြောင်းလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ dollar sign လေးကိုထပ်ထည့်လိုက်မယ်ပြီးရင်ဒီမှာ two ပြီးရင်ကျွန်တော်ဒီမှာ one ဆိုပြီးဒါမျိုးပြောင်းထည့်လိုက်မယ်ဒါဆိုရင်တော့ကျွန်တော်ဒီမျိုး password ပေးမယ်ဆိုရင်တော့မှတ်မိလွယ်တယ်မို့လားဒါပေမဲ့ user တွေကလည်းပြီးတော့ command တွေကလွယ်မလားလွယ်တယ်လို့ထင်လားနော်အဲ့တော့ဒီခါကြရင်ဒီမျိုးကျွန်တော်ပေးလို့ရပါတယ်လို့အဲ့တော့အဲ့ဒီဟာလေးကိုကျွန်တော်ဘယ်လိုမျိုးပေးလို့ရဘယ်လိုမျိုးပေးရမယ်ဘယ်လိုမျိုးပေးရမယ်အဲဘယ်နှလားကြာရင်ပြောင်းအောင်မယ်စသဖြင့်အဲ့ဒါလေးကိုကတ်တက်တာကိုဘာလို့ခေါ်တော့ကျွန်တော် password policy လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ဒီရိုးရိုးအတမှန်သုံးတဲ့လူတွေအနေနဲ့ကတော့ဒီ password policy တစ်ခုကိုကျွန်တော်ကလက်ခံပြီးတော့သုံးလိုက်မယ်ဆိုရင်အဆင်ပြေလောက်ပါတယ်နော်ဒါမှမဟုတ်လေကျွန်တော်တို့ဒီချားနယ်ပယ်ပေါ့နော်ဒီစီးပွားရေးလုပ်ငန်းတွေလုပ်တဲ့ဒီစီးပွားရေးနယ်ပယ်သွားမယ်ဒီချား employee အနေနဲ့လုပ်လို့တော့မယ်ဆိုရင်ကျွန်တော် admin တို့နော်ချား supervisor တို့စပြီးအဲ့လိုရာထူးဆက်စစ်မှာပါရှိတယ်ဆိုဒီ password policy ဆိုတာရှိတယ်အဲ့ဒီ password policy အတိုင်းကျွန်တော်လိုက်နာဖို့ရမယ်နော်ဒါကြီးကိုကျွန်တော်အသေးမှတ်ထားရမှာမဟုတ်ဘူးဒီပြောနေတဲ့ဒီအချက်လက်တွေကိုကျွန်တော်ကဘာအနေနဲ့မှတ်ထားရမလဲဆိုတော့ password policy super ဆိုတဲ့ဒီဒီမျိုးခေါင်းစဉ်နဲ့မှတ်ထားရမယ်။ဒါပေမဲ့ကျွန်တော်တကယ်တကယ် password တွေကိုယ့်ရဲ့ personal account တွေမှာ password တွေပေးတဲ့အခါကျရင်ဒီ rule ကိုကျွန်တော်ကစဉ်းစားပြီးမှပေးသေးတယ်။ like ကိုလည်းနိုင်ရမှာမဟုတ်ဘူးเนาะ။ဒါစဉ်းစားပြီးတော့လုပ်သေးတာကိုလုပ်ရမှာเนาะ။တပည့်ပေါ့လား။နောက်တော့အခုရုံးညီမတို့မှာဒီ Facebook account တို့เนาะကျွန်တော်တို့ဒီ Twitter account တို့စသဖြင့်အဲ့ဒီ account တွေမှာ password တွေကိုအလွယ်တကူပေးမိထားတယ်ဆိုရင်မြန်မြန်လေးကျွန်တော် password ကိုခက်ခက်ခဲ password တွေပြောင်းပေးထားလိုက်ပေါ့။เนาะခက်ခဲတဲ့ဆိုနေရာမှာခုနကကျွန်တော်ပြောလိုက်တယ်เนาะ။ကိုနိခက်လက်ခက်ခဲရမယ်ကိုကိုတိုင်းလည်းမှတ်မိနေရမယ်မဟုတ်ကျွန်တော်တို့ကကို password ကိုမိပြီးတော့ဒီပြန်ပြီးဝင်လို့မရဘူးအဲ့လိုမျိုးဖြစ်နေတယ်เนาะရမလားဟုတ်အဲ့ဒါမျိုးလည်းပြလို့ရပါတယ်ကျွန်တော်တို့2ပြီးတော့1ပေါ့ဗိုင်းရပ်တွေအကြောင်းတော့သိပါပြီเนาะ anti virus virus တွေအကြောင်းပြောပြဖို့တယ်မနေ idea ပင်ပူးတယ်ဆိုတော့ဟုတ်အေးကကအမန်ဒီယာအဲအဲမန်ဒီယာပေါ့အဲ့တော့လေဒီဟာအဆင်ပြေရရလားဒီ link link ကမင်းခံရောက်နေပြီလားမရောက်ဘူးเนาะရှိရှိ link ကမင်းခံသူ့ဟာဟိုတဲ့ဘက်ကဒီ software ကိုဖြုတ်တာရပြီးတော့ပြန်သွင်းတာအဆင်ပြေဖြစ်ပါတယ်သူ့ရဲ့ဒီ window မှာလေပိတ်ထားတာကျွန်တော်တို့ကိုဒီလို software တွေတွင်းဖို့ခွင့်မပြုတာဒီ antivirus တွေပါလေပိတ်ဖို့ခွင့်မပြုတာဒီ administration ကနေပြီးတော့ပိတ်ထားတာအဲ့တော့ဒီမှာ typing skill ဘယ်လောက်ရှိကြလဲအားလုံးပါလေမစိုးပါမစိုးဘူးလားဘယ်လောက်ဘယ်လောက်လဲ20လောက်ရှိလား typing ရရလေအဲ့ဒီတဲမှာလေဟိုပါပေါ့ဟိုပါရှိလားပါလေမက်ဘုတ်သုံးနေသူတွေရှိလားဟုတ်အဲ့မက်ဘုတ်သုံးနေသူတွေကတိုင်ပင်ရိုက်လိုက်ကြည့်ရတာအဆင်ပြေရလားလိုက်ကြည့်ရဆော်ဝဲတိရလားတိဘူးမတိဘူးနော်အဲ့တိုင်ပင်လိုက်ကြည့်ရတဲ့ဆော်ဝဲပြမယ်ခဏလေးကျွန်တော်နည်းနည်းမှတ်ထားပြီးတာကျွန်တော်ကွန်ပျူတာမှာကမက်ဘုတ်နဲ့မတူတော့လေဝင်းဒိုးဖြစ်နေတော့အဲ့ဒီဆော်ဝဲကိုသွားတင်သွင်းလို့မရဘူးအဲ့တော့ကျွန်တော်မှတ်ထားတာရှိတယ်
ော်ဒီမှာဒီတဲ့ဝင်ကြည့်လိုက်နော်အမအဲ့မှာကျွန်တော် type print ကားဆိုတဲ့ software တခုရှိတယ်ဟုတ်အမှန်ဆိုရင်တော့လေဒါကို့မှာကွန်ပျူတာရှိနေတယ်ဆိုတော့လေဒီဟာကြီးကိုနည်းနည်းလက်ကျစ်ပြီနော်ဒီတိုင်ဒီ typing ဆိုတဲ့ဟာကြီးကိုကွန်ပျူတာအပြင်မှာကအပြင်မှာသင်တန်းတက်တယ်ဆိုရင်ဒီကွန်ပျူတာ basic တို့ပါဘူးကတက်ပြီဆိုရင်ဒီ typing ကြီးရိုက်တာနဲ့ပဲကျွန်တော်နှစ်လသုံးလကုံသွားတယ်ကျွန်တော်ကအဲ့လိုမျိုးလည်းဖြစ်ခိုင်းစီချင်ဘူးဒီလိုအပ်တဲ့အရာလေးတွေပြပြပြီးွားရင်ကျွန်တော်တို့နောက် programming ဘက်ကိုလည်းလှည့်ချင်လို့နောက်ကျွန်တော်ဒီ programming ဘက်ကိုလှည့်မယ်ပြီးရင်ဒီ website web design ဘက်နဲ့ပေါ့ပေါ့ပြပြမယ်အဲ့လိုမျိုးကျွန်တော်တို့လူထားတို့လေရမလားဆုံးချက်ဘက်ကနေလည်းပို့ပေးလိုက်ရနော်အဲ့တည်းကျွန်တော်ဝင်ပြီးတော့အဲ့မှာအဲ့ type print card ကို download ဆက်လို့ရတယ်လို့ပြောတယ်။ငကိုတန်းရိုးတန်းကျွန်တော်တို့ဒီ 2S2 မှာသွားပြီးတော့ download မယ်ဆိုရင်ပတ်စံပေးဝယ်ရတယ်ဆိုတာမသိဘူး။ဒီမှာမြင်ရလား။ဟုတ်ဟုတ်။ဟာကျွန်တော်တို့ Windows ဆုံးတဲ့သူတွေကရော type ကိုဘာလဲရဲ့လဲသိရ။Happy Master. Happy Master. ကျွန်တော်မာဗီယာဘေကွန်တို့ဘာလို့လဲရိုက်ပေါ့ဒီမှာကျွန်တော်မှာမာဗီယာဘေကွန်ရှိတယ်เนาะအဲ့တော့အဲ့မာဗီယာဘေကွန်ထဲမှာဘာရှိလဲဆိုတော့ဒီ Whopper Minute ဆိုတာရှိတယ်အဲ့တော့ Whopper Minute ဆိုတဲ့သဘောတရားကဘာလဲဆိုတော့ကျွန်တော်တို့ဒီ Time ပြရတဲ့နှုန်းကိုသူကပြောတာ Please select your name from the list or ဒီမှာကျွန်တော်ပြမှာဆိုရင်ဒီမှာကျွန်တော် WPN လို့ရေးတာမြင်ရလားဟုတ်เนาะအဲ့တော့အဲ့ WPN မှာကျွန်တော်တို့ကအချင်းချက်ကြီးပေါ့เนาะ20လောက်စီမစိုးကိုက6လောက်ရှိတာဒီခုကနန်းတို့15လောက်ဘာလို့ဖြစ်နေသေးဆိုတော့မြန်မာလေးကြည့်ပြီးပေါ့နော်ဒါဒီ WPN ဆိုတာတကအရေးဒီ Whopper Minute ကိုကျွန်တော်ကြည့်ပြီးပါကိုရဲ့ speed ကိုဘယ်လောက်ရှိလဲတိုင်းတာပါပြီးမှကျွန်တော်တို့ဒီပို့ပြီးတော့ကောင်းအောင်လုပ်ပြီးပေါ့နော်ဒါအဲ့တော့ဒီမှာတစ်ခုခုပြီးတိုင်းပြီးရဲ့ဆို report တွေပြန်ထုတ်ပြီးတယ်ဥပမာကျွန်တော်ဒီမှာပေါ့နော်ကျွန်တော်တစ်ခုရိုက်ကြည့်မယ်ခဏနော်ဒီမှာကျွန်တော်တို့ဒါလေးပြအောင်မြန်မြန်ရိုက်လိုက်မယ်ရေးတဲ့မှာကျွန်တော်တို့ကပြီးမြန်ရေးလို့ဟိုကလောက်တာတော့မရဘူးပြင်းနေတလုံးချင်းလာရက်ခင်းနေကျွန်တော်တို့Please select your name from the list or click Type the keys as they appear at the bottom of the screen If you type out a rhythm you'll see Remember that speed comes with practice. ဒီကကျွန်တော်ပြချင်တာလေခဏနော်ကျွန်တော်ပြချင်တယ်ပြချင်ရယ် Remember you learn most when you're challenged. အားလုံးပြီးမှလေ तू ကဘာပြလဲဆိုတော့လေဒီခဏကျွန်တော်မှချွတ်ချွတ်ကြော်သွားတယ်ဟဲ့လား तू ကလေကိုယ့်ရဲ့နှုံးကို तू ကပြတာနော်ဒီ accuracy ဆိုတဲ့ဟာကြီးတိလား accuracy ဆိုတဲ့ဟာတဖြူပြတယ်ပြီးဘာပါမီနီကဘယ်နှလုံးဆိုတာပြတယ် accuracy ဆိုတာကကိုယ်စာရိုက်တဲ့နှုန်းသိကြတာပေါ့နော်ဒီ error ကဘယ်နှလုံးစားပြီးအဲ့လိုမျိုးတွေပြတယ်အဲ့ခြေနေပေါ်ကြည့်ပြီးတော့ကိုယ့်ရဲ့ဒီ type scale ကဘယ်လောက်ရှိပြီလဲပေါ့ဒါမျိုးတွေကျွန်တော်တို့ကသိထားဖို့လိုတယ်เนาะအဲ့တော့ typing ရိုက်တာတို့ဒီ mouse သုံးတာတို့ဆိုတာကြတော့လေတိတက်ကြီးလိုက်ပြီးတော့သင်နေတာတော့မကောင်းဘူးပေါ့နော်ဘာဖြစ်လို့လဲဆိုအချိန်ကုန်တယ်ကိုယ့်ကိုကျွန်တော်တို့ကလက်ကြည့်ပေါ့ဒါလေကြမလားလက်ကြည့်မယ်မဟုတ်လားကိုယ့်ကိုလေဘာဖြစ်လို့ဆိုကျွန်တော်ဒီ23ဒီနေ့ခေတ်မှာကျွန်တော်တို့ဒီចောင်းသားတွေကလေကွန်ပျူတာကိုတုံးပြီးတော့ join ကျင်တုံးတက်ဖို့လိုအပ်လာပြီ။အရင်ခေတ်တုန်းကလည်းကျွန်တော်သွားနေလို့မရတော့ဘူး။ကိုကဒီကွန်ပျူတာကိုတုံးချပြီးတော့ဒီကိုရဲ့စီးပွားရေးလုပ်ငန်းတော့ဘာဖြစ်ဖြစ်တခြားပေါ့နော်ကိုရဲ့ဝါသနာပါရနေရာတွေမှာကိုကတုံးနေကြပြီ။နော်ဒီအရင်ကလိုမျိုးအတွေးမျိုးကျွန်တော်တို့ကဆော့လို့ရတော့မှာ။ဘာလဲဆိုတော့ဒီကွန်ပျူတာနဲ့အလုပ်လုပ်မှာမဟုတ်ဘူးလို့ဘာလို့ညာလဲကျွန်တော်တို့အဲ့ဒါတွေသွားသိလို့မရတော့ဘူး။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဒီနေ့ခေတ်မှာအင်တာနက်ကဖြစ်နေပြီဗျာအဲဘယ်လူမဆိုဘယ်လွှာတန်းမှာရှိတဲ့လူတန်းစားတွေမျိုးဆိုကျွန်တော်တို့ကကွန်ပျူတာတနုံးကိုကင်ပြီးတော့ကျွန်တော်ဒီအင်တာနက်ပေါ်ကနေပြီးတော့အလုပ်လုပ်ရမယ့်အချိန်ကြောက်နေတယ်အဲ့တော့ကျွန်တော်တို့ဒါတွေကအခြေခံစကေးတွေပဲလူကျွန်တော်တို့ចောင်းသားတယောက်နေနဲ့တက်ကိုတထားရမယ့်အရာတွေပဲရမယ်နော်ဒါကျွန်တော်လည်းလေ့ကျင့်ပေးပါဒီ type scale တွေကိုကျွန်တော်နေနဲ့လေဒီချိန်ထဲမှာလည်းကျွန်တော်ကဒီတိုင်းကြီးကျွန်တော်လက်ကြည့်ခံဖို့လည်းအဆင်မပြေဘူးနော်အဲ့ဒါမှလို့နောက်ကျွန်တော်တို့ဒီ pointer တို့ပေါ်ကိုကျွမ်းသိဖို့ဆိုရင်ဒီဂိမ်းကိုဆော့ပေးတိလာဒီဂိမ်းကိုလေ
ပြည့်ရချင်ချက်ပူးကြမယ်ထင်နော်ကွန်ပျူတာပိုင်ရှိရသူဆိုချက်ပူးကြမှာပါဟုတ်အဲ့ဒီ game လေးအဲ့ဒီ game လေးနဲ့ software ပေါ့အဲ့တော့အများကြီးတော့မဆော့နဲ့ဘာဖြစ်လို့လဲဆိုတော့ဒီအများကြီးဆော့တယ်ဆိုရင်လည်းအဆင်မပြေဘူးပြေဘူးဆိုတော့ဘာဖြစ်လို့အဆင်မပြေလဲဆိုတော့ပုံပြင်လေးပြောပြရမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီအရင်တော့ပေါ့နော်ဒီ game ဟိုပါပေါ့ကိစ္စဘို့ကျွန်တော်ကဒီ recommend အများကြီးပေးနေတာမဟုတ်ဘူးเนาะဒီကျွန်တော်တို့မျိုးလုံး action နဲ့မျိုးလုံးနဲ့ဒီဟိုဟာနဲ့ user interaction ပြကျွန်တော်တို့ mouse guide နဲ့ကိုယ့်မျက်လုံးနဲ့ကြားထဲမှာမြန်အောင်เนาะဒီအသွာလာ interaction မြန်အောင်ဆိုပြီးတော့ရည်ရွယ်ပြီးတော့ကျွန်တော်ကအဲ့ game ကို short ခိုင်းတာရမယ်เนาะ Hello ကြားလားဟုတ်ဟုတ်ကြားပြီကျွန်တော်တို့ဒီနေ့ဒီမှာပဲနားလိုက်မယ်စိုးစိုးနားလိုက်မယ်เนาะနောက်တစ်ပတ်မှကျွန်တော်တို့ဒီသင်ခန်းစာအသစ်နဲ့ပြန်စပါမယ်ဟုတ်ကြည့်။နော်အလုံးကျေးဇူးတင်ပါတယ်။ဟုတ်ကျေးဇူးပါရှင်။အဲနည်းနည်းတော့ဒီနေ့ပြန်ပါချာ။ဆက်ပါ။ဘာဘာ။နည်းနည်းတော့ပြင်းစရာကောင်းနေလားမသိဘူးနော်ဒီနေ့တော့နောက်နေ့မှကျွန်တော်စိတ်ဝင်စရာကောင်းတာတွေပြန်ဆက်ပါ။ဟုတ်။ဘာဘာ။ Thank you teacher. Bye bye. Bye bye.